2549ခုနှစ်ပောဇာလက္ခဏာ1369ခုနှစ်တပေါင်းလာပြီးရောစရနေ့ညာဘုရားတော်မျိုးနဲ့လမ်း50ရောက်ခွင့်မှာနေတယ်လမ်း50ခွင့်မှာနေတယ်နော်လူမိုင်းလူငယ်ဝန်နဲ့မိသားစုများရှင်မပြီလို့တော့ဓမ္မဒါနတရားလူဝတ္တရားညံ့နဲ့ဟောကြားသည်အမြင့်မှန်5မျိုးအမိကြီးတော်တရားတော်ဟာတရားတော်ရဲ့အာရဒီလမ်းနဲ့ကိုင်းမတရားရေးထားတာသူတို့တရားဟောမယ်ဆိုရင်ဒီရက်ွယ်ဒီလမ်းမှာနေတဲ့ပုဂ္ဂိုလ်များရဲ့ပြုပြင်စရာအချက်ကလေးတွေကိုလေ့လာရတယ်။ဆရာဆိုတာတရားတော်မှတပည့်တွေဆုံးမဖို့ဆရာလုပ်နေတာ။မဆုံးမရင်ဆရာနေရာမှာနေလို့မရဘူး။အဲ့တော့မြင်မှန်၅မျိုးဆိုတာဟိုပါဠိမြန်မာလိုပေါ့ပါဠိလိုကြတာမှာဒိဋ္ဌိ၅မျိုးလို့အဓိပ္ပာယ်ရတယ်။အဲ့တမှာဒိဋ္ဌိ၅မျိုးကနံပါတ်၁ကာမတက္ကတာတမ္မာဒိဋ္ဌိကာမတက္ကတာတမ္မာဒိဋ္ဌိမြန်မာလိုဆိုရင်ယရနာသုံးပါးနဲ့ကံတရားကိုယုံကြည်တာကာမတက္ကတာတမ္မာဒိဋ္ဌိနံပါတ်နဲ့ဝိပဿနာတမ္မာဒိဋ္ဌိယုံနံခန္ဓာအပေါ်မှာယုံမှန်တန်လျာကင်းပြီးတော့ငါသူပါကြောက်ကြမင်းမှာပုဂ္ဂိုလ်တော်ဝါဆိုတာမရှိဘူးသမုဒိသစ္စာအနေနဲ့လားပြောကြဆိုကြတာပရမတ္ထသစ္စာရဓာရီဟာမရှိဘူးရှိတာပေါက်ပြန်တဲ့သဘောတရားယုံနဲ့အာယုံပြီးတဲ့နံလေးပဲသို့မဟုတ်ပေါက်ပြန်တဲ့သဘောတရားခန္ဓာအစုယူပခန္ဓာအာယုံကိုသိတဲ့ခန္ဓာအစုဝိညာဉ်နဲ့ခန္ဓာအာယုံရတာကိုခံစားတဲ့အစုဝေဒနာခန္ဓာအာယုံကိုမှတ်သားတဲ့အစုသင်ညက်ခန္ဓာအာယုံကိုကြည်ပြီးအောင်နားထောင်ပြီးအောင်နားကြည့်ပြီးအောင်စားပြီးအောင်တွေးကြည့်ပြီးအောင်တွေးကြံပြအောင်တိုက်တွန်းလို့တော်တဲ့သင်္ခါရခန္ဓာအစုဒါပဲရှိတာကျန်တာဘာမှမရှိဘူးရှိတဲ့ခန္ဓာ၅ပါးနဲ့ယုံနံ၅ပါးဟာလေမမြဲတဲ့တရားမမြဲခြင်းနဲ့နှိမ့်ဆက်လို့ဆင်းရဲတဲ့တရားမမြဲတာကိုမြဲပါစေဆင်းရဲတာကိုချမ်းသာပါစေလို့အမိတ်မပေးအမိတ်မပေးနိုင်တဲ့အတွက်ကြောင့်ကိုယ်မပိုင်တဲ့နဲ့တာတရားပဲလို့ပြည့်ပြည့်သားသားသိတာဟာဝိပဿနာတမ္မာဒိဋ္ဌိအဲ့ဒီ၂မျိုးကနာလေအောင်သိအောင်ကြိုးစားမဲ့အမြင်မှန်2မျိုးပဲကျန်တဲ့အမြင်မှန်3မျိုးကတော့သိတဲ့လို့ဆရာမလိုဘူးဒီ2မျိုးနားလည်ရင်ကျန်တဲ့3မျိုးကအကျိုးတမ္မာဒိဋ္ဌိအကျိုးအမြင်မှန်3မျိုးပေါ့အဲ့ဒါဒီကမဂ္ဂတမ္မာဒိဋ္ဌိတဲ့ဝိပဿနာတမ္မာဒိဋ္ဌိအမြင်မှန်ကြီးအတိုင်းအောင်ကြောပါတတ်ဆိုင်တဲ့အခါတိုင်းခန္ဓာ၅ပါးမမြဲမှုယုံနိုင်မမြဲမှုကိုသုံးဖို့ဆင်းရဲမှုကိုသုံးဖို့အဆိုးမြားမှုကိုရှုပွားနေရင်အချင်းကြံရင်ဘာဟာနာပရိညာယဆံယံမကဆံယံကိလေသာကိုပယ်တတ်ရင်မေဃတမ္မာဒိဋ္ဌိဖြစ်ကြရောမေဃတမ္မာဒိဋ္ဌိမရပြီဆိုရင်လေဘိုးကတော့ပြောစရာမလိုတော့ဘူးမပြီးတာနဲ့ဖိုးတန်းပြီးတော့ပေါ်တယ်အဲ့ဒါဖလတမ္မာဒိဋ္ဌိဘိုးဆိုတာနိဗ္ဗာန်ရတာကိုခံစားတာဒီနည်းကိလေသာတွေကုန်သွားတာနော်ဆံယံမကဆံယံကိလေသာကိုတတ်တော့ချမ်းသာသွားတာပေါ့မှတ်ပေါ်တကယ်ချမ်းသာရှိဆိုတာကိလေသာကုန်တဲ့နေရာမှာရှိကိလေသာတရင်ကကုန်တရင်ကချမ်းသာတယ်မြေတာတွေပွားကုံတော်တွေပွားဝိပဿနာတွေအကြာကြီးရှုတော့အကြာယုကိလေသာတွေညင်အကြာကြီးချမ်းသာတယ်မက္ခဖြစ်လို့ကိလေသာလုံးဝပေါ်တဲ့အပြီးချမ်းသာရောအဲဒါနိဗ္ဗာန်မယ်အဲဒါမှချမ်းသာအစစ်ချမ်းသာတဲ့ချမ်းသာအတုတွေပဲအဲကြောင့်အာဂါလီကောအခါမနဲ့အကျိုးပေးတယ်ဆိုတာမနဲ့ဘုဘူပြောတာကျန်တာမဟုတ်ဘူးမရပြင်ပေါ်အတန်းပြီးတော့ပေါ်တယ်အဲ့ဒါမသိတော့ဒီလောကဥစဉ်လို့ကြားတော့ကြားပြီပေါ့နော်ဘဝနေစရာအခြားခံရပြီးတော့အခုအာရမဝါဒအဖြစ်နဲ့သတ်မှတ်ခံရတော့ဘုအိဆရာတို့လည်းမရှိချတော့ပါဘူးအဲ့ဒါလူကလူကသူတရားနိုင်ချင်းချင်းတော်ဓမ္မသက္ကရာကံယန္နာဖြစ်တယ်လို့ဟောစာလည်းမတက်ချာဥဒနာဖို့လည်းကောင်းအဲ့တော့တရားတော်မှတွေဆိုတာကလည်းဥစဉ်ပြောသလိုပဲဟုတ်ပြီနဲ့သာတွေ့ဘူးတာလူချင်းနဲ့မတွေ့ဘူးတဲ့ပုဂ္ဂိုလ်ဆိုတော့ယုံညချရတယ်ဘုရားတရားဆရာတို့ညာတော့နားပါတယ်ဘုရားကကြီးညိုလို့ပါပြန်ဆိုတန်ခါဆိုကြီးညိုဘုရားဝါလည်းကြီးတာကိုဒါကြောင့်ယောဂီတို့သူတို့တရားများမညာပုံညာရနေတဲ့တရားမပါချပါဘူးအဲ့ဒါဟိုသူ့ကိုစစ်ဆေးတော့သူကပြောတဲ့အဲ့ဒီဘုန်းကြီးကဆိုင်ရန်ကစစ်ဆေးတော့ဟာအရှင်ဘုရားဗာတရားတွေသိရထားပြီလို့ဆိုတော့မက်ကရပြီလားတဲ့ဘိုးတော့မရသေးဘူးလို့ပြောတယ်တော့ရော
ဘလောက်ကြောက်เสียကောင်းလဲတလေလို့အဲ့လိုပုဂ္ဂိုလ်ကြီးကအလုံးကယဟန္တာဆိုအပြည့်လွန်သွားကြတာတကယ်တော့ဟိုကဘာမှမတတ်ကြအောင်တော့စုံစမ်းကြည့်တော့သူ့ရဲ့ဟိုရောက်ပါတယောက်ကနောက်ကနေကျိုးကံပြီးတော့အဲ့ယဟန္တာအဖြစ်လှုပ်ရှားကြတာဘုရားဘာမှလည်းမတတ်ဘူးဘာမှလည်းမရှိချောက်တရားသူရောက်ဘက်ကဒီစားဒီလိုဟိုလိုလိုက်ခေါ်လာတာအယောင်ဆောင်ဒီခေတ်ကလည်းပဲခက်တာကတရားရည်ရတာဒါကောင်းတာဒီခေါ်တဲ့ပညာကမရှိတော့အလိန်ညာကြီးခံရတာတရားနဲ့ပညာဆိုတာချိန်ဝင်ကြလို့ညီနေရတယ်တရားဒီတအားများပညာတော့ကမလိုက်နိုင်ရင်လူလင်ခံရအောင်အဲလူလင်ခံရတာပဲတကယ်တရှိတာဒီခေါ်ဒီပညာတွေကတအားများပြင်းရတဲ့တရားကနေပါတော့လေကောက်ကြည့်ပြီးတော့ဦးစင်ရဲ့ကြပြန်ရောနှစ်ခုလုံးညီညာမှာကောင်းတယ်ဒီညိုးတဲ့သရာအသူတော်တဲ့ပညာအညီညာသွားကြတခုမှပုံမသွားစေရဘူးသရာကိုလည်းပညာကထိပညာကိုလည်းသရာကထိရတယ်ဒါဆက်လို့ပြောပြတာပါအဲ့တော့ဒီမြင်တရိယာကိုပြောလိုက်အောင်မယ်ဝိပဿနာလည်းစားတဲ့ပုဂ္ဂိုလ်များဝိပဿနာအလိမ်မခံရအောင်လို့ဒီညအချင်းညနည်းနည်းတော့ပြောမယ်ဒီမှာဝိပဿနာကိုယ်တွေပါလာတဲ့6ကိုယ်တွေပဲဒီကတော့ဦးစင်းအလုပ်ဝိပဿနာကိုယ်တွေဤစိနာတင်းနေလာမယ်တော့နားတာမပြေဆုံးဘူး။ဟောအဲ့မှာနာကြခွေးတွေပါလာတယ်။အဲ့တော့ပြောပြချင်တာကဝိပဿနာလည်းရှားပြီဆိုရင်လေဟိုပြည်ရည်လို့ခေါ်တဲ့ဦးဇင်းတို့ဆိုမြတ်စွာဘုရားသားတော်ယဟန်နေရေးတဲ့စာကိုဒုတိယနေရာမှာထား။ခင်ဗျားဟောတဲ့စာကိုပထမနေရာမှာထားပြီးတော့အဲဒီတော့မှမမအောင်အဲ့ဒါဝိပဿနာလုပ်တဲ့ပုဂ္ဂိုလ်တွေဖတ်တဲ့နဲ့စာအုပ်တွေညွှန်ပေးမယ်။ကိုစိုးရထုတ်တဲ့ပါဠိတော်မြတ်မာပြန်နေဖိုင်လည်းရတယ်လို့တော့ပါဠိတော်မြတ်မာပြန်များကကိုဖရာစကားလေးစားလုံးအားကြီးတော့လူတွေနားလည်မှုအဓိကမထားဘူး။ကိုပါဠိတော်ရဲ့အတိုင်းပြန်ဖို့အဓိကထားတော့ကိုအကျဉ်းသို့သောထူတွေရောဘွားစီတက်နေတော့တချို့မြတ်မာပြန်အောင်ဖတ်တတ်ဘူး။လို့ထူလဲထူတယ်။ဒါကြောင့်အခုဓမ္မစရိယဥမ္မာပေါ်လေအနှစ်ချုပ်ပြီးတော့အချင်းချုပ်ဘာသာပြန်တဲ့မိခင်လေးရဲ့ကိုဘုရားဝိပဿနာသမားတွေအားလုံးဖတ်ဆွေးခြင်းနဲ့အဲဒါဆိုရင်ဘေဝန်ကြီးကဘလို့အမဟောဟိုနောက်ကမလိုက်တော့ဘူး။အာဒီဘုန်းကြီးကမှားနေပြီတန်းပြီးတာပေါ့။အဲဆောင်များကအနှစ်ချုပ်တန်ရတာမိခင်အဲဒါကနံပါတ်1အရေးကြီးဖတ်ပါတာဝိပဿနာအကြောင်းကြီးပဲ။နှစ်ချုပ်တန်ရတာမိခင်ဟာဝိပဿနာသမားတွေအများနဲ့လက်ခံထားဦးဆုံးအများနဲ့လက်ခံထားတာ။ကောင်းနေတာတော့ငြိမ်းကြီးကြမကြခဏပြန်ကြည့်ဉာဏ်နဲ့တားတက်တယ်ကြည့်ရမို့လေ။နောက်ဆွမ်းနဲ့ဆက်ပတ်တင်တာကတော့နှိမ့်ချုပ်နေစင်းမှနေကြ။အဲဒီနေစင်းမှနေကြတဲ့မှာဆိုရင်ယန္နာစင်ကြီးပါတယ်။ဘုရင်ကနောက်ကမဲ့ပါရမီထိုက်သောဒါနနဲ့ပါရမီမထိုက်သောဒါနစာအုပ်ထဲမှာယန္နာဟောမှုစစ်စစ်နဲ့အခြေတန်ရေးပြထား။ယံမယုံအောင်။မှန်ကတော့ကိလေသာကဘုံမှာယန္နာလို့ခေါ်တာ။တချို့ကကိလေသာဆိုတာနန္တရားမှာရှိရလေ။အဲ့ဒါအကျိုးကရုပ်ကိုပဲသွားပြီးတော့စစ်ပြီးတော့ပြောကြတာကိုအဲ့တော့ဟိုရုပ်လေးထားတဲ့ဟာတွေကထင်ရှားလာတယ်မပေါ်ရင်ယဟန္တာပဲမနိုင်ရင်ယဟန္တာပဲကိုယ်လိုဆန်လို့ရယဟန္တာပဲဆိုမဆိုင်ပါဘူးမပေါ်တဲ့ယဟန္တာဆိုရင်ဒုက္ခပေါ်တလောကမြန်မာလာကတော့မှဖတ်လိုက်ရတယ်ကျေးဇူးရှိရေခင်ကြည့်တော့ဟိုတင်းချိုင်းတွေကိုလူတွေကဖောက်ကြတယ်မို့လေတချို့ကိုယ်ထဲမှာဒေနာပစ္စည်းတွေထားတာကိုတဟုတ်တထုံနေတဲ့ကလေအဲ့ဒီမျိုးသမီးကလေးတာ၃နှစ်လောက်ရှိပြီတဲ့အဲ့ဒါအဲ့ဥက္ကူလည်းသွားဖြူရော၃နှစ်ရှိအဲ့ဒီမျိုးသမီးလောင်ကဒီတိုင်းမှပုံမသွိုးမျိုးသမီးမင်းမှပြန်ရန်လာလို့ပြောကြပါဦးလားအဲ့ဒါဆိုရုပ်နဲ့ဘာမှမဆိုင်ဘူးကိလေသာကဘုံမှာရန်လာလို့ခေါ်တယ်ကိလေသာနဲ့စမ်းသပ်ရတယ်ဒီဘုံလက်လာပါတယ်မှန်မောသလားနာမည်ကြောင့်ပြီးတော့မှန်မောသလားကျောင်းမနေကိုမှန်မောသလားဒေါသကြီးသလားဒီရင်ဆိုကြပါအိဘုန်းကြီးကိုဟိုမှာဆိုကြပါဆိုအမိုက်ပြည့်တဲ့ကာကြီးနဲ့ဆန္ဒသွားပင်ကြည့်လိုက်လေအတော်တာပြည့်ပြီဆိုသွားတော့ရဟန္တာမဟုတ်ဘူးကိုလူသတ်မှားရတယ်ပြိဿာနဲ့ပဲစစ်ရတယ်ကျုံနဲ့စစ်လို့မရဘူးဆိုကြပါဆိုဘုံတော်ရင်းအမြဲတမ်းဘွားမိတာရင်းအမြဲတမ်းဘွားလို့ပြိဿာတွေခေါင်းမနေလိုက်ဖို့သေးတဲ့ကမပုတ်တာလည်းရှိတာပဲဒါသမထရဲ့တကူပါမညံ့ဘုရားနဲ့မဆိုင်သေးပါဘူးအဲ့ဒီအဆုံးပြအကျေကိုလူစုံတို့ရည်တည်ပါပါသည်ထွက်လက်တန်တော့ပညာပြီးနဲ့ပညာပြီးသုံးမတော်တာဝိပဿနာကျင့်နေကြတော့အကျေဖတ်ပေါ့အဲဆိုရကြီးတဲ့အချိန်ယူနေတဲ့ရည်တော့ပြီးပါပြီဘုရားစီတော့ပေါ့အဲဒါကဦးဇင်းတို့ဒါတစ်ဆက်တည်းပေါ့လေဖလာသမားလေးနဲ့ပြောတော်လိုက်တာနောက်ဆုံးပိစ္ဆဝခဏသမ္မာဒိဋ္ဌိဒီနေရာမှာတချို့ဆောင်းမှကြတော့ဇာနာသမ္မာဒိဋ္ဌိပါတယ်လည်းရှိတယ်အဲဒါဟိုဒီကပိစ္ဆဝခဏသမ္မာဒိဋ္ဌိကိုပြောမှာ
ပိဿဗနာဓမ္မတိဆိုတာမိမိရာပြီးသားမဲ့ကိုပြန်ဆင်နေတာငါပဲမရသွားပြီငါပဲကိုရသွားပြီငါပဲကိလေသာပယ်သွားပြီလို့ဆင်နေတာကိုပိဿဝကနာဓမ္မတိကိုခေါ်တယ်တချို့နေရာမှာကျတော့ဇာနာဓမ္မတိကိုထည့်တယ်နှခုပိုင်းတော့ဓမ္မတိရာ6မျိုးဖြစ်မှာပေါ့ဒီနေရာမှာတော့ဇာနာဓမ္မတိမပြောတော့ဘူးအဲ့တော့အဲ့ဒီ5မျိုးထဲမှာပထမဆုံးကမ္မတက္ကရာဓမ္မတိရှိပထမဆုံးကပါတယ်အမှန်တရားဓမ္မတွေအဲ့ဒါလေးကိုတို့ပြတဲ့ဘုရားဘာသာတွေမှာအရှင်းမ်းမရှိဘူးတကျဝိပဿနာဓမ္မတွေကျော်တဲ့လို့မြေတရားသကဝနာအကျင့်30အကျင့်40ရှိပြီးတရားထုတ်တာအနှစ်30ရှိပြီးနဲ့အိမ်ပေါ်သွားကြည့်တော့ဘုရားကရှိမှာဘုရားတရားသံဃာမတပါမဟုတ်ရုပ်ပြတာကြီးအယုတ်တွေကတန်းစီလို့အဲ့ဒါကမ္မတက္ကရာဓမ္မတွေဒီကိုမရှိတာဒေနာသုံးပါးတကယ်မယုံကြည်ဘူးကံကိုလည်းတကယ်မယုံကြည်ဘူးဝိညာဉ်တော်မှာတော့ထားတဲ့တည်းရဟောကဝိညာဉ်တော်မှာရဲ့ကံအကြောင်းပြောအောင်ကိုယ့်ဘဝမိခင်ငါကံတကယ်ယုံကြည်ရဲ့လားလို့ကမ္မတက္ကရာဓမ္မဒိဋ္ဌိကိုထင်ရှားဆုံးပြန်ရင်တော့ကံဆိုတာအလုတ်ရဲ့အကျိုးပဲကံဆိုတာပါတယ်အလုတ်ရဲ့အကျိုးကံဆိုတာအလုတ်ကိုပဲဟောတယ်အလုတ်ဆိုစေတနာပါပဲအဲ့တော့ကုသိုလ်ကလုပ်ရင်ကောင်းကျိုးရမယ်အကုသိုလ်ကလုပ်ရင်မကောင်းကျိုးရမယ်အဲ့ဒါကိုဘယ်တော့မှမမေ့နဲ့အိမ်တော်ကြီးစည်းဝိုင်းလူဝေချမ်းပါရည်အစဉ်ကြီးတာဟာကုသိုလ်ကံကြောင့်အစဉ်မကြီးတာဟာအကုသိုလ်ကံကြောင့်လို့သိလေသို့တော့ဒုတိယတက်ကမာတိလဲဆိုတော့အကုသိုလ်ကံကြောင့်လို့မထင်ပါဘူးတခုအစဉ်မကြီးရင်ဘေရင်ဆရာကြီးသွားနတ်တော်ကြီးသွားဟိုကလေးလျှောက်ပြောတာပေါ့ဘေရင်ဆရာဆိုတော့ဘေရင်ကြောင့်ပြောအောင်ပါပဲလေအဲ့ဒါဘယ်ယူတဲ့ဝင်လို့ဘယ်နဲ့ကနဲ့တဲ့လို့နော်ငကလက်ကမသိလို့ပြတ္တရာနေဖြစ်လို့နာအကုန်လျှောက်ပြောယုံလိုက်တာအဲ့လိုယုံနာနဲ့ကံကိုပဲပြီးသားဖြစ်ကမ္မတက္ကရာတမ္မာဒိဋ္ဌိအမြင်မှန်လေးမှမရရင်ဝိပဿနာတမ္မာဒိဋ္ဌိအဝေးကြီးလို့မှတ်တာကံတောင်းအကြောင်းတောင်းမှပြည့်ပြည့်သားသားယုံကြည်တဲ့ဉာဏ်မျိုးဝိပဿနာအဆင့်ကိုမရှိတော့ယုံပြီဘုမာဆန်းနေကြမှာလေပြောကြတယ်ဒီဘက်ကမနာတဲ့ပုဂ္ဂိုလ်တွေရှိတယ်သူများဆိုစနေတယ်လို့နေနေတာဆိုရင်လူတွေကတိတ်အယူသေးတာပဲဟုတ်တာဟုဆိုရင်သမီးကစနေဖြစ်မှာကြောက်တယ်ဟုတ်တယ်မလားဟုတ်တယ်တာဟုစနေမိလို့မွေးတယ်ဘုရားဟောလည်းမရှိပါဘူးဘယ်သူကရမ်းလုပ်ခဲ့တယ်မသိဘူးအဲ့တော့အချင်းချင်းမှပေါ့ကောင်းကျိုးပေးတာကုသိုလ်ကံကောင်းကျိုးပေးတာပါကံဘာကောင်းကျိုးပေးတာကဒီတော့မှမေးနေတော့ဒီတော့မှမပြည့်ပြည့်လိုက်နဲ့ဒါတော့ဟုတ်လို့ယဉ်ကျေးပြောတော့အဲ့ဒီကုသိုလ်ကအောက်သူကပြည့်ပြည့်တဲ့နေရာဘောဓဘာသာကိုကြောက်တဲ့နေအိန္ဒိယမှာဗုဒ္ဓစတင်ပွင့်ထွန်းတဲ့အခုဗုဒ္ဓဘာသာပျောက်သွားတာအဲ့ဒီကံကိုပယ်လိုက်လို့တို့ကဂျိုးတွေနက္ခတ်တွေဘေးတွေနဲ့ရေးရတာအာယုံလာလေအခုမြန်မာပြည်လည်းကူးလာပြီအိန္ဒိယသာသနာတပတ်ပြန်ကြော့ပြီအခုဇာတိတရားတွေကဥဆောင်ပြီးတော့လုပ်နေတာလားဒီအိန္ဒိယသာသနာပြန်ပြီးတော့ဟိုပေါ်ထွန်းအောင်ကြိုးစားနေတာဒါတွေကုန်ခဲ့ပြီဒါတွေအခုချင်းပြန်မပေါ်သင့်တော့ဘူးသေနာဝါဒကိုရိုက်ချိုးပြနေတာအဲ့လိုကံကံရဲ့အကျိုးကိုပေးတာဟာဘုရားဝါဒပြောင်းလို့တာပဲအခုကြည့်ပြောမယ်လေကလေးနှစ်ယောက်သေသွားတာအဲ့ဒီကံကိုမယုံမဲနဲ့ညိနံကိုသွားယုံလို့ပရမတယောက်ကမောလနဲ့ယုံမျိုးနဲ့သေုံမှသေသွားတာအခုစဉ်လို့တရားသွားပြတဲ့လက်ဘောတံမျိုးနဲ့အဲ့ဒီဘေးပေါက်ရွာကကိုပါကြီးနဲ့မဆမ်းမြင်တဲ့ကရင်လေးအဲ့ဒါသူတို့ကဒီကြီးမအိမ်တော်ကြတော့အဲ့ဒီခွဲမွေးရမယ်တဲ့။သွားရောဝါလမဲကျောင်းစီအောင်သွားတော့ဟိုကြတော့ခွဲမွေးမယ်နေ့ကစနေနေ့သူ့ပုံမှန်ခွဲမွေးအစဉ်ပြေမှာအဲ့ဒါဆရာဝန်ကြီးကိုယ်တိုင်ကစနေနေ့မကောင်းပါဘူးစနေသားကြီးဖြစ်လိမ့်မယ်တနင်္ဂနွေပြောင်းဆိုနောက်နေ့ပြောင်းကြည့်နော်တချို့ကလည်းလောကီမှာဒေါက်တာဘွဲ့ဆရာဝန်တာရတာနော်ဟိုဘာသာရေးမှာကြတော့မူလတန်းစင်တော်မရှိဘာဆိုင်လို့လဲစနေရပါကြည့်ပြီလို့ရပါလေဖြည့်ကြည့်ပါအောင်စနေဆိုတာဟာကုသိုလ်ထဲမှာပါသလားပါပါမပါတဲ့ဘက်ကောင်းကျိုးပေးနိုင်မလားပေးနိုင်ပေးနိုင်ဘူးစနေဆိုတာအကုသိုလ်ထဲမှာပါသလားပါပါမပါတဲ့ဘက်မကောင်းကျိုးပေးနိုင်မလားပေးနိုင်အဲသူကပေးနိုင်တယ်လို့ထင်နေတာလေအဲဒီရကြောင်းလိုက်တော့တရင်နောက်ကြမှာမွေးရတော့ကလေးလေးရတာညီငယ်ဝန်ထဲမှာရင်းနှီးပြီးတော့တည်သွားတယ်ယောက်ျားလေးဘယ်လောက်နှိမ့်နာစရာကောင်းလဲအဲ့လိုတည်ရတယ်အများကြီးရှိမှာစနေကိုကြောက်တာပါဆိုင်လေဘာမှမဆိုင်ဘူးဒီနေ့နဲ့ပြောမှဆိုအဲ့ဒီစနေနေ့နဲ့ဒီနေ့နာဆိုတော့ရှိဖို့မရှိဘူးပြညာကတ
ဒါပြည့်ညက်တွေပဲနာမည်တက်တာလေဟောရဟောရဒါတွေရှိကုန်ရှိဘူးအဟိန္ဒူဗြဟ္မဏဘာသာကလာတာအဲ့ဒါဘုန်းကြီးတို့ဘုရားဘာသာယဟန်အချို့ ਆ ပါတန်ရောက်လက်ပြီးတော့ပေရင်ဟောဆေးဘူးတို့တက္ကရာမားတွေညုံသွားတာဘုန်းကြီးတို့ကလည်းအမှန်လို့မတင်နဲ့ဘုန်းကြီးတို့ကတော့မားတွေအများကြီးဆိုင်မှာမားနေပေါ့နောက်သူကဥစဉ်ရဲ့ဓာရီမရဘူရာမျိုးနန်းတော်ဆံမြတ်ကိုသိရောက်ကအဲ့လိုပဲစနေကြောက်တာအဲ့လည်းတန်းလေးပဲတဲ့သူတို့ကစနေနေ့မွေးရမှာပေါ့အဲ့စနေနေ့အဖြစ်ချင်းမှာဘူးဆိုတောက်ကြနေမှာတရက်ကြီးကိုမွေးတယ်သူလေးညက်တယ်ပေါ့နောက်ဆုံးပေါ်နေတဲ့ဆွဲနှုတ်တာတဲ့အဲ့ဒါကလေးလေးချိန်လဲမကြဘူးလို့ဆင်မာရနှစ်ခင်းကြီးရတာခြံဝင်ပြီးတော့သေးရောကြည့်စမ်းအဲ့ဒီလိုမတည်ရင်မနဲ့တည်တဲ့ကလေးတွေအများကြီးရှိပါပဲ။ဒါပါလေဆိုတော့မိဘတွေဟာဟိုကံအကျိုးတကယ်မယုံကြည်ဘူး။အဲ့တော့ညီနိုင်တဲ့ဒီနေ့ကတော့ဖြောင်းပြန်လာမကြောင်းနဲ့အာဟုတို့ကြောင်းနော်။ရည်ရတာမဆောင်တဲ့ကုသိုလ်ဆောင်နော်။ဘာလို့လဲဆိုတော့ပြန်လာကမကောင်းချုပ်ဘူးအာဟုတို့ကမကောင်းချုပ်ပေးတာ။ရည်ရတာကကောင်းချုပ်ပေးကုသိုလ်ကကောင်းချုပ်ပေးတာ။အကြောင်းမှားနေကြတယ်။အဆိုးဆုံးကတော့နှလုံးသုံးလုံးပဲမဆိုးဘူးလားဆိုးတယ်နှလုံးကမိမ့်မှပဲတဲ့ဒီလားမိမ့်မှဒီကစားတဲ့ဖဲဟာနှလုံးပဲတဲ့သူတို့ကအဆိုးဆုံးဖြစ်နေအရင်တော့ဟိုအပေါ်နဲ့ကစားတဲ့ဖဲရတဲ့ယောက်ျားပဲပေါ့ခုနှလုံးတော့မိမ့်မှလေးဒီကအများဆုံးကစားတာတဲ့အဲ့ဒါလည်းခုမြန်မာပြည်ပြည့်နေရင်တော့အတမငါကျန်တာမထင်နဲ့နှလုံးအောင်သုံးလုံးနဲ့သုံးခုတစ်လုံးမှထက်လာတဲ့ဘောလုံးဝဲလောင်းတာတကားဒီအဆိုးဆုံးဒိလမ်းမိတော့ဘူးဆယ်နှစ်နိုင်ပြည့်ချက်သွားဘောလုံးဝဲကြီးကြသူကြအေးလေးဝါလေးနဲ့ပြီးတော့အေးကြီးပြည့်အေးပြည့်တော့အစားပြည့်အစားပြည့်နဲ့ယောဂဝန်တော့ကျမ်းမိတ်ကြီးကဒုက္ခရောက်အောင်အဲ့ဒါကိုကျမ်းမိတ်တော့သူကမခံသေးဘူးမျိုးသားများကလည်းအဲ့ဘောလုံးဝဲတွေလေးမှပြီးမှဘယ်တော့မှပြီးမှရမှာမဟုတ်ဘူးမြင်းနေရှိနေတာဟုတ်အဲ့တော့ဖိတ်လောင်းစားမှုလည်းမှတ်ထားပါဦးအဲ့ဒီကျွားလေခက်တယ်ဒီကိဒီကမှာအတွေးပေါ်မရှိဘူးတကယ်ဆိုလို့ရှိရင်လေပြောခဲ့ပြီးပထမဆုံးညကနော်လူမှန်တမ်းမယ်ဆိုရင်ကိုခင်းနဲ့ဘုန်းကြီးမျက်နှာကြည့်ကြမလို့ဘူးလို့သာသနာမျက်နှာကြည့်လို့ရတယ်ဘာမျက်နှာကြည့်ရမလဲဒါလေဒိဋ္ဌိယလူရင်သာသနာတို့အကျိုးရှိမလဲသေပုဂ္ဂိုလ်ဆိုရင်သာသနာတို့အကျိုးရှိမလဲဒါကြည့်ရတယ်ဒီလိုအားရမရှိဘူးကိုယ်နှလုံးသွင်းပေးတဲ့ဘုန်းကြီးတို့လူပြီးသူတို့ကလာသေးတယ်အဲ့ဒါနှလုံးသွင်းပေးတော့သာသနာပြုတာတဲ့ကျင်းနာကြကောင်းလိုက်တာအဲ့ဒါကားတစ်စီးနဲ့မှရေးထားတာဇွန်လာကြရင်လည်းသာသနာပြုစီရတော့တဲ့ဟိုဘွယ်ရောမအောင်ပါတယ်ပြီးတော့နှလုံးသွင်းကနန်းပေးတာတဲ့အဲ့ဒီတခါလေးကလူငယ်လေးမပြောပြလိုက်ပါလေစေနာရှိတဲ့လူနောင်ချင်းလူလေးဖြစ်မှာဟုတ်ဒီလိုဝင်လာဒီကောင်ဒီကောင်ဟောလို့အဲ့ဒီသာသနာပြုတဲ့ဘုန်းကြီးကကဏ္ဍပြုတော့မဟုတ်တယ်ခင်ဗျာအဲ့ဒါဘာလို့သာသနာပြုတက်ထားတာတော့လို့အဲ့ဒါဆရာတော်တဲ့ဟိုနှလုံးသွင်းလုံးကဏ္ဍပြုတာတရားဝါးကြီးကဲတာမဟုတ်ဘူးလားလဲပြေးရောမလေးနှလုံးသွင်းလုံးပြေးတာတရားဝါးကြီးကဲတာမဟုတ်ဘူးအေးတော့အဲ့ဒီပုဂ္ဂိုလ်ကတရားဝါးကြီးကိုတွဲနေတာလို့ဒါကမှသူယူတာလေးပေါင်သူ့ယူရတာကိုယူလေဆိုတာလူနဲ့လို့ခေါ်တယ်ကိုယ်တိုင်မထိုးချင်တော့သူများကဏ္ဍပြေးထိုးကပေါ့တော့သူကယူဘောမှာပေးတာမရှိဘူးလေ။ပေါင်လာပေးရတာပဲ။အယူ၁၀ခုံးပြောတစ်ခုံးမှပေါ့။ဘယ်မှမနေမှာလူထောင်နဲ့ယူတော့ပေးရယူ။လှုပ်တာလို့လွယ်လွယ်လေးရေ။အဲ့ဒါသာသနာပြုတယ်ချင်းလို့နော်။အဲ့တော့ပြောရအောင်။သာသနာပြုတာကဘာလဲ။သာသနာဖြစ်တာ။သာသနာမလုပ်တာ။ဖြစ်နေတာ။ခုလည်းရှိတယ်မြို့နယ်တကူကဘုန်းကြီးဟိုထည့်လို့မကောင်းလို့သူကတော့ဟိုကမအကြီးဆုံးဘုရားကြီးတည်တာတဲ့ကျောင်းတော်မူကြီးဆိုပြီးတော့သွားလဲကြတာလှူလဲကြတာဟိုကိုသိတော့ဟိုကိုသိဆိုတဲ့ယဟန်တော်ဘာလျှောက်လို့တော်တော်ကိုစိတ်ပြက်သွားရင်သာသနာ့ဘူးဒီပုဂ္ဂိုလ်ကြီးပြီးတော့အဲ့ဒါတော့တွေ့တယ်ပဲဘာသာပြီးမှလည်းမသိဘူးအဲ့ဒါသွားလဲကြတာလှူလဲကြတာပြောမလို့အဲ့ကိုတော့လည်းအဲ့လိုပေါ်လေးဟိုဘုန်းကြီးဆိုတော့ဟိုတကြီးဝါကြီးဆိုတော့ဒီကူတော့မကြည်ညိုတော့ဆိုသွားကြတာသူကမရဘူးတဲ့ကဏ္ဍအောင်တွေ့ပေါ့အဲဦးစင်းစာရင်းနဲ့အဲတန်ကြီးဆက်ရောက်သွားတော့အဲ့ဒါဘုဇဝနာကြီးတဲ့သူတို့စိတ်ပြက်သွားတယ်သူတို့ရည်ရွယ်သွားကြတော့တာပါတဲ့ကိုတဲ့ဝါကြီးတဲ့ဆိုပြီးတော့နှစ်သူကတကြီးတော့ကဏ္ဍတောင်းဖို့လာတဲ့ကိုတော်မှတ်လို့တဲ့အဲ့ဒါသ
ကနန်းလူချင်းအရှင်ပြောင်းမနေဦးကြီးဘာညာဘာအတိတ်စိတ်နေပြေးနေတယ်။နောက်တစ်ခါတက္ကရာကမှတတော်လေးရောက်လာပြန်အများကြီးပေါ့။အဲ့ကျတော့သူကလေဟိုသူ့အနီးနားကဒီကချင်းရှင်တော်လေးတယောက်ကိုမဘုန်းကြီးရောက်ဖက်ပြတယ်။ဖက်ပြတော့အမလေးကနန်းကောက်ကြတဲ့ပူကနန်းနဲ့သိလား။ဖြစ်မှာဖြစ်ရလေခါတည်ညူနေကြတာ။ဘုရင်ကပြောချင်တာပူကနန်းကနောက်ကလာလိမ့်မယ်ခွာကနန်း။ဟုတ်တယ်ဒါပဲရှိတော့တာကူကြီးဖောက်ဝင်တာပဲ။အဲ့ဒါရှင်းတယ်မရှိဘူးလားသွားသူလည်းကြားလာတာဝန္ဒနာပြုရဲ့ဘုန်းကြီးတယ်မှတ်တော်မနေ့ပြောခဲ့ပြီလေဘုရားတွေကဒါနနာပြုတာမဟုတ်ပါဘူးဒါနနာအဲဟိုဒါနပြုတာပြောခဲ့ပြီနော်မဆန်ဘူးဒီဘုရားတွေကတော့ဒီရေးတယ်ကဘုရားတွေရတယ်လေတဲ့ဒီကြောက်တယ်အုပ်တယ်ဘုရားမရှိဘူးဘုရားရတယ်လို့ရတာပဲအဲ့ဘုရားကြီးပြီးတော့ဘုသူနဲ့တရားရတော့ဘုသူနဲ့ဒီလားဘုသူမဒီလားမရှိဘူးဘုရားနဲ့ဒီလားမရှိဘူးအရေးကြီးပါတယ်အဲ့တစ်ချက်လေးဥမိုက်တာဒါနနာမြိတ်နေတာသွားတယ်မင်းလည်းပြောခဲ့ပြီဘုရားတေတောင်သာသနာပြုတယ်ထင်တာအဲ့ဒီမျိုးမှာဆိုလို့ချင်းသာသင်္ကတ်ကြီးရိတ်တာကြီးပြည့်ကုန်တယ်ဘယ်လိုမှမရှိတော့ဘူးသူတို့စိတ်ထဲမှာဘုရားတေမှာသာသနာပြုလို့ထင်သွားတာကိုအဲ့ကြောင့်မှတကယ်သာသနာပြုတဲ့ပုံစံတော့ရောက်သွားအောင်အဲ့တော့ငြင်းငြင်းငါသေးတဲ့ဘုရားတွေကတကယ်အရေးတကယ်ပြေးကြဘာမှမကယ်နိုင်ဘူးအဲ့လိုကြီးတဲ့နိုင်ငံကြီးတဲ့ဘောတော်ကုသိုလ်စီကြီးရဲ့ကဘာမှာအကြီးဆုံးဟုတ်တယ်မလားအကြီးဆုံးအဘဒါနဲ့တဲ့နိုင်ငံကဘာဗာမီယံမြို့ကရှိတယ်။ကြောက်စင်းလူကြီးတွေအကြီးဆုံးကြီးတွေကဘာမှာဘုရားဘာသာရှိသေးလား။ရှိတော့မရှိတော့ဘူး။ဒီမှာတဲ့ဘုရားတွေကတကယ်အရေးကြီးတယ်ဆိုတော့မကယ်နိုင်ဘူး။အေးတကယ်ကျရင်အခုတရားဟောတွေကျင်းမှာတရားစကားတွေကျင်းမှာသာဝတိပုစ္ဆာသင်ကြားလို့ရှိရင်လူတွေနှလုံးသားထဲမှာသီလသမာဓိပညာသိက္ခာသုံးပါးတည်ရင်သာသနာပြုတယ်။အဲ့ဒီသာသနာမပြည့်ဘူးနှလုံးသားမှာဘုရားတည်ပလိုက်တာ။အခုတရားနာပြည့်တဲ့900ရှိတယ်ဆိုရင်သူတို့နှလုံးသားမှာဘုရားအဆူ900တဲပြီးသွားပြီမပြတ်တော့ဘူးသူတို့ကတည်းကသာသမိတ်ကြီးပါသွားတာအဲ့လိုဘုရားကိုလိက္ခာထားတဲရတယ်အဲ့ဒါသူတို့ကဟိုဘုရားနဲ့ပတ်သက်ပြီးတော့မှန်တယ်လို့ပြောအောင်မယ်ဒီဘုရားစကားလေးကောင်းလို့မို့ကြံနေခြင်းလို့မို့ဒီလိုဒီလိုအဲ့ဒီဥပ္ပဒနာဝိုးတဲ့အဲ့ဒီမုံညာမျိုးကတရားဖို့ဖြစ်နေကျင်းတော်ဘုရားတရားမင်းတို့လေငါမေးတဲ့ဒီကုန်းတခုမှန်အောင်ပြင်နေမင်းတို့တရားဘောလိုက်မယ်လို့ပြောလိုက်တယ်။ငါမေးပါဗျာဆိုတော့သူမင်းတို့မေးဘောလည်းကောင်းတယ်။မင်းတို့ဘောကမြို့မှာတဲ့ခြံတော်မြပါပေါ်တယ်တဲ့။နော်။စာကြ၊စာသင်စာကြတရားဟောတရားသာလုပ်တယ်၊ဇာယိစာကြတရားတွေပဲလုပ်တယ်၊လေရင်စာတော်ကြီးပေါ်ခဲ့တယ်။ခြံတော်သူကြီးနဲ့ပြန်တော်မူတဲ့ဒီတရားတပီလုံးဆက်တဲ့ဟောတော်ကနားဖို့မနာဘူးလေဒီစာတော်ကြီး။နောက်ဦးဇင်းတို့အဲ့တိုင်လိုက်မှာပြန်ဟောဆက်လေးကိုပြန်ဖို့မလာတော့ဘူးဒီလိုလုံးလေဝါဒုလာကြတဲ့နေရာဝါဒုလိုက်ပြီးဆက်လက်ပြီးကောင်းတာအဲ့တန်သေးတဲ့ဒီပါဆရာတော်ကြီးဆိုသူ့ဇာတိရဟိုတော့သူတာနာကြီးကမုံညာပြန်တော်မူတော့ပြင်းမနာပြန်တော်မူတာနောက်တစ်ခုဟောရတဲ့ဆရာတော်ကြီးလည်းပဲယုံမားတွေကျဲနေတာအားလည်းခုအခုဘောသူကဟိုနာမည်ကြီးတာပေါ့နော်အဲ့ဒါအားတဲ့မင်းတို့တရားတွေဖြေစမ်းမအောင်နဲ့အဲ့ဒီနှစ်ပါးမှာနော်ဘေးဆရာတော်ကိုသာသနာပြုတယ်လို့ခေါ်တယ်မောင်ရတကတော့မလေးပညာသိရှိတာအစ်လာပြေးလိုက်ကြတာဘောရတောင်တရားတော်ကသာသနာပြုတာပေါ့ဗျာတဲ့ရှင်းပါဦးဟိုမဲ့စာရေးစာကြတရားဟောတရားပြတဲ့လေးတော်သာသနာပြုတာမဟုတ်ဘူးတဲ့ဘုရားတဲ့ဘောရတောင်ကသာသနာပြုတာဆိုတော့ဩသလားသွားတော့တဲ့တရားဟောမလိုက်တော့ဘူးဟုတ်လားသူပဲလဲမတော်သူကြီးဖြစ်တာဟုတ်ရောင်းမြင်ဖြေးချရတာအနောက်ကိုလူတွေဟာလေဟိုအတိညာနေနေပါတိတ်ဝမ်းနေဖို့ကောင်းတာပဲဒါစဉ်းစားဖို့ပါအဲ့တော့အခုလည်းကြည့်လေဟိုခြေကနှလုံးဆိုသွန်းလို့ရုပ်ပြီးလို့အဲ့လိုတို့တကတို့တိုင်းပေါက်တယ်ကံဘဝလူကသူ့အများတော့ဘဝတဲ့လူကများတာပေါ့ဒါကဟိုကုဒါနာအားနဲ့လည်းဆိုင်တာလူတိုင်းပေါက်တာမပေါက်တဲ့လူကများတာပဲအဲ့တော့ဟိုတကယ်စိတ်ချရတဲ့ခြေကဒါနာတရားစိတ်ချပါတရားစိတ်ချဒါနာတရားတကယ်စိတ်ချရတာဒါနာစီတာလူတိုင်းနိုင်ငံတဲ့နိုင်ငံလေးရှိဖို့ပေါ့ကျိုးရာပကာသနာမလိုပါဘူးတကယ်လိုအပ်တဲ့နေရာမျိုးပေါ့နော်အဲ့ဒါမျိုးကြတော့ဘာမှကိုမစင်းစားနဲ့ပုံပုံဖလိုက်ပြောခဲ့ပြီလေမိခဲ့တဲ့နှစ်ပတ်လောက်ကဟိုတွင်တောင်းလာနေရဘုဆက်တန်ကြီးတပါရေတို့ကရောက်လို့တဲ့သူတို့ရေကိုပို့မှာပေါ့နော်အဲ့နေရာရေငတ်တာဟုတ်မိခဲ့တဲ့ကသူရေငတ်တယ်ရေပြတ်သွားတယ်ရေခံအဲ့ယူဖို့ဆို15ဒိကပို့မယ်ဒါဥသောနာညံတော့မရှိယူပါတယ်သူကတော့15ဒိမှန်တာ15ဒိမှယူလိုက်တယ်သွားနေလိုက်ပို့ပြီလားယူသွားလို့လုံးလို့လုံထက်ပြောလို့ယူတဲ့နေမှာကိုဓမ္မကုတ္တရပို့ပြောမယ်ယူမှရတာမဟုတ်ကြတော့တကယ်လုံးတာအဲ့ဒီမတော့ရင်လူတွေပေးမှလေ
ကာလဒါနာခေါ်တယ်ဒါလို့ကြာစိတ်ပုံကလှုပ်လိုက်ရတယ်လူရနာပြုတယ်ဆိုတာအဲ့တော့ရုပ်တို့ဒီဘက်ချင်းချင်းတူပေးတယ်အများကြီးပဲဘုရင်ဘုရင်တို့ကပြောပြတယ်နော်ဘုရင်ကအရင်ကရုပ်တို့အင်မတန်မှလေးဒီစီလေးမှရှားပါတယ်ဘုရင်အရင်မန်းလေးမှစားပြီးတော့စားနေတော့မစိုးရင်တိုက်ပေးပေါ့အဲ့ဒါဘုရင်ပါကြီးနဲ့မေတို့ကြီးကသွားဟပ်ပေးလိုက်တယ်အဲ့ဒီမစုံတက်တဲ့ရှိတဲ့မြို့နယ်ဝင်တကားမှလည်းမရောက်ဘူးအစိမ့်သက်သက်ပေါ့ယဟန်တီလည်းမရှိဘူးလူဘုတ်ကိုတီလည်းမရှိဘူးတန်ခါခွန်နာကြတဲ့ဒီတိုင်းခါပြေခဲ့တာသိအားငယ်ဖို့တော့ကောင်းတယ်အားငယ်တိုင်ရင်ပေါ့ဘုရားကအားမငယ်တော့ပါဘူးတပားတင်နေကြအချင်းညာသွားပြီအဲ့ဒါနဲ့သူများတွေတော့ဟိုအဲ့ဒီမန်းလေးမှာကလေဆုံးတာကတော့၃မျိုးရှိတယ်ရံဝန်ပြေတာမကြားဘူးနားထောင်ပထမဆုံးအစင်းရဲဆုံးကတော့ဘုံလောင်းကိုတော့ပါဘူးရတယ်ဘုံလောင်းကိုအဲ့ဒီကမရှိဘူးလေဘုံလောင်းကိုသတ္တမလေးကိုဆုံးနိုင်ရဲ့လည်းမရရဘူးသူကနောက်ပြီးတော့ဟိုထိုင်ပြိမဲ့လည်းမရှိဘူးအဲ့တော့ဘာလို့မနေ့၄နိုင်လောက်ဆုံးမှကြွားတယ်အာဆက်တော့၄နိုင်ဘယ်သူလောင်းတော့ဘုံလောင်းလောင်းတာရှိတယ်အင်းမနေ့ကတည်းကကောင်းတဲ့မိသားစုများကဟို၂နိုင်လောက်ကထားချက်ပြီးတော့၄နိုင်ဆိုရင်လေသူတက်နေတယ်များပေါ့နော်ဟိုဟင်းတစ်ခွက်နဲ့ဆုံးတစ်ခွက်အကြီးကြီးဘုံလောင်းကတော့ဝသားပေါ်ကလည်းနှစ်ပိတ်တန်သုံးပိတ်တန်ချက်ပြီးတော့ထောင်းအိုးကြီးနဲ့အဲ့ဒါချေအင်းချေမှာမတက်တဘုံနဲ့ချတယ်ဥတဲ့ကိုတော့လောင်းတာဘူးရမရှိတော့မရအောင်စောစောထားပြေးရတာတို့ကအဲ့လိုဟိုတို့စားရအောင်မုံလောင်းကိုတော့လို့ခေါ်တယ်အဲ့ဒါဗြဟ္မာဆင်ဒုရိယဆင်တော့ရက်ကိုတော့တဲ့သူ့မှာအတိအကျမ်းမရှိတော့သူကဘုံလောင်းနဲ့စိုးရိမ်တာမသွားတဲ့ဘူးကမျိုးနဲ့မကျွမ်းနဲ့ဆိုသူကဟိုရက်ကိုတည်းတည်းမအေးနဲ့လှည့်ပြီးတော့မတက်ရက်တယ်ပေါ့အဲ့ဒီမတက်ရက်တဲ့ကိုတော့ညတော့ဟိုအိမ်များကသုံးတော့ပဲလို့ရင်းသိမ့်မလို့ကိုယ်ထိုင်ကိုယ်တော်လေးများတယ်မနေ့တန်ခါများတာ우အဲအချမ်းသာတော့ထိုင်ကိုယ်တော်ပဲသူကြတော့တက်ဆိုင်ရဆရာတော်များကနော်အပ်ပေးတာဒါကျုပ်ရဲ့ဒီကြီးခင်ဗျားတို့ကဆွန်လောင်းဟင်းလဲလောင်းမှာပေါ့အလောင်းမှာတရားလို့တာဝန်ခံလိုက်ရတယ်အဲကိုယ်တော်ကြတော့ဆွန်အောင်ဟင်းအောင်နေတိုင်းလောင်းရတယ်ထိုင်ကိုယ်တော်ဘုံကြီးဆုံးအားကြောင့်ဦးဇင်းတို့ဒီတို့ပြတဲ့အခုခိုင်းစာလေးပါရီရလေးသုံးပါတယ်စာတာပါဝါပါလေလို့အဲ့ဒီဘက်ကမန္တရသာသနာတွေကတော့အိပ်ပဲပေါ်ပြီးသားစဆိုတာစောစောထားမယ်တဲ့တဆိုတာဒုံးပြေးရတယ်တဲ့ပအောင်ဘုံလုံးတိုးရတယ်တဲ့ဝဝအောင်စားပါစတာပါကတော့အိပ်ပဲပဲမန္တရတော့အဆိုကြပါဆိုအဲ့မှာဦးစင်းကဟိုဒုတိယအညာဆုံးကိုတော့ပါတယ်ပေါ့ရက်ကိုတော့လေထိုင်ဦးစင်းကအသိမရှိတော့ထိုင်မရှိဘယ်လည်းမဖြစ်ချင်ဘူးပေါ့လေဦးစင်းကဘယ်လိုပေါ်မလဲဟိုတရားဓမ္မနဲ့လူလူနဲ့မခင်ရင်ဘူးပေါ့တရားဓမ္မကိုတရားအကြောင်းမပြောလူရအောင်ပြောကျင်တော့ညီညီတာကောင်းတယ်ဆိုပြီးတော့ချက်ရက်တယ်ရက်တော့သုံးစံနဲ့ပေါ့လေဆုံးဆုံးရင်းဟိုဆုံးတော့တပားစာဝအောင်တော့ရတယ်ခင်ရတယ်ဘာမှမရဘူးတရားတရားအဲ့ဒီစေမန်တရားပလုံးလဲ့မှာအကျော်လေးတစ်ခုလောက်ပဲရတယ်စံကောင်းမှာတရားတရားမရဘူးအရာဟုတ်ရဲ့အမေကမေတော်ကြီးကမပြည့်ကျော်လေးကျုပ်တော့ပလင်းနဲ့ထည့်ပေးတယ်အဲ့ဒါလေးပဲစားတယ်အမလေးနဲ့အမလေးကတော့ဒကမကြီးတို့ကဘာကလာငပိတော်လေးပလင်းနဲ့ထည့်ပေးမယ်ဆိုတော့အမိကလေးရနေတယ်။အဲ့ဒါလေးကပုံပြရတယ်ပေါ့နော်ဖြစ်ကိုငပိတော်လေးမိန်းနာပေါ့ရှိတဲ့အခါအဲ့လိုကောင်းစင်ကစင်းစင်းတတိကျော်ဒီတိုင်းနဲ့မအားမရဘူး။တရတော်လေးသူ့ကြကြခုတိမှတ်မိပါတယ်။ခုတိမှတ်မိပါတယ်။ခင်းတော်လူခဲ့တဲ့ဌာနမလို့။အဲ့ဒီနေရာတော့စင်းဟိုသူ့ကြကြသုံးခွက်ရနှစ်ခွက်ကတော့ဘာဟင်းမှမသိပါဘူး။တစ်ခွက်ကတော့သိတယ်တကမာကြီးကဝါဝါရင်သူဝါတော့တရားကောင်းတယ်ပေါ့သူတို့ရင်မီးမီးကြောင့်ဦးစင်းလည်းရက်အောင်သူဆုံးဘုရားမောင်းပြီးရှူတယ်ပြီးတော့ရှင်မရတဲ့ဆုံးရွက်ကိုလည်းအကြီးဆုံးယူလေးပါတယ်သူလည်းအကြီးဆုံးယူယူသွားတယ်ယူပြီးတော့တကမာကြီးလည်းဟင်းလေးခတ်ချဲပို့ပြီးတော့ပြန်ယူလာတယ်ယူလာတော့တကမာကြီးကလေအဲ့ဒီဟင်းကွက်ဖုံးကိုဟိုမီးမို့ကြောင့်တည်းကပုံမလာပါဘူးဖွင့်ပြီးတော့ယူလာတယ်ဦးစင်းရှိတယ်မှာပုံပါတယ်အဝိလာဆိုတော့သူလောင်းနာဟာဝတ်သားရင်းဆိုတာသိပါအောင်လို့ဟုတ်လားအဲဒီနေ့ပင်းရင်းလို့ဘာလို့ဆိုရင်တော့သူကဒီလိုကြောင့်လည်းတခါလည်းပုံပါတယ်ဝတ်သားရင်းဆိုတော့သူကဝတ်သားရင်းမသိအောင်ခွင့်ရှိရမှာပုံတယ်အဲတော့ဝတ်သားရင်းမသိပါလည်းပေါ့ပြောလိုက်တာမရှိပါဘူးအဲ့ဒီအပြောဆုံးပဲဒီနေ့ကျော်ဆုံးကလည်းဒီကဝတ်သားရင်းရတာကိုအဲ့ဒါအဲ့ဒီဦးစင်းဆုံးကပြီးတော့ကြောင်းပြန်လာလေဟိုခြေထောက်နဲ့မြေကြီးနဲ့ဖြည့်ရမထင်ဘူးလေညံ့ညံ့ကိုကြီးလာတာစားချင်လို့ပေါ့အကြောင်းကြတော့ဘုရားတို့ဘုံကံနေတဲ့ပုဂ္ဂိုလ်များကသံဃာရည်နဲ့ရောမစားရဘူးအားငယ်လို့တချို့သံဃာရည်ဟင်းခွက်၁၀ခွက်၁၅ခွက်ရတယ်ကိုကတစ်ခွက်နှစ်ခွက်ဆိုတော့ဝင်မစားရတော့တပါးနဲ့စားတယ်အဲဒါတော့ပျံပေါ့လေပျံပြီးတော့
ဟင်းတို့ဘာပဲဟိုနှစ်ဘက်ကဘဲယူနေနောက်တော့ရှင်ကြီးနဲ့ဝန်တိုင်းဆိုလက်နေတာပေါ့နော်အဲ့ဒါတကားတဲ့အမေပို့ထားတယ်လုပ်ပြီးတဲ့နေလေးပြန်လေးတယ်အဲ့ဒါစားမယ်ဆိုလက်လက်စီရောအလူထံရောက်လာတယ်အဲ့ဒီကောမှန်ပါတယ်ကုဒီဥရမသေးနေကရင်ဖုံးကြီးအဲ့တော့သူကဓမ္မစရိယနဲ့ဦးညာသာရှင်းတယ်ပေါ့ဘုဇဝနာကြီးတဲ့တပည့်တော်ရှင်းလင်းနေနေရှိရင်ညပါတဲ့သူကဘုံလုံးကိုတော့ကုတဲ့ဆင်းရတာပေါ့ဒီလိုဒီနေ့ဘုရားတဲ့ဘုံလုံးကပဲရုပ်တစ်ခွက်ပဲရတယ်တဲ့ပါတယ်ပဲရုပ်ကစီလန်းပါဦးစားလန်းပါလို့ပြီးရောဘယ်လိုလိုလောင်းလည်းမသိဘူးအဲ့ဒါရှင်ဘုရားငပိတော်တပည့်ရှင်နေတော့ညပါဆိုတော့သူ့တဏှာလည်းတဏှာသွားတယ်နောက်တရားလည်းပေါ်လာပါတယ်တန်ဆာနာရုပ်တကယ်ကိုဆင်းရကြပါဒါကြောင့်လူဘုံတန်းကိုပူဇော်လို့မှဆိုရင်စားတဲ့ဥစားပြီးလူကြပါတကယ်ဆင်းရဲတာပါအဲ့ဒီစာပေတွေရှိလို့ပฏิပတ်တရားအချင်းတွေရှိတာဒါကြောင့်သာသနာမခွဲတာဒါကြောင့်ပရိယတ်ဒီလိုစာပေနာကံပေါင်းကြီးနဲ့တူရဲ့မှာပါနော်ကံပေါင်းတွေကရည်တွေကပฏิပတ်ခြင်းနဲ့တူရဲ့ရေဝါပွင့်နဲ့ကြာတွေကမညာပူညာဆိုတဲ့ပฏิဝိဒါနဲ့တူရဲ့စဉ်းစားကြည့်လေအရှိကံကဟိုကံပေါင်းမရှိရင်ရည်ရှိပါမလားဒီမရှိရင်ကြာပွင့်နိုင်ပါမလားတို့တူပဲသာနဲ့တွေမရှိရင်ဝိပဿနာတရားချင်းကြီးပြောင်းဝိပဿနာတရားချင်းမရှိရင်ယန္တာတွေပြောက်သွားတာအချိန်ကားလာစားပြီးဒါသာနဲ့တွေကိုလှူကြများများကိုကြည့်ဦးစက်ကူလာငတ်လာတာဟုတ်လှူကြပါတိုင်းမှာတယ်ဦးစင်းကကိုကိုဘော်လေးဟိုမိဘထုတ်ကလေးဇောနာကိုမအလူကံရောက်နေပြီအဲတော့မြင်ရှူလိုက်လှူမဲ့ဆိုရင်လေအမြင်ဆုံးအမှားဆုံးအကောင်းဆုံးလူရတယ်အဲ့ဒါမှတ်သွားအောင်နော်ဒီချုပ်ကိုယုံကြည်လို့ဟိုကျန်တဲ့နေရာတကာတော့မလူတတ်ပါဘူးသင်္ကန်းကြောင့်မလူတတ်ဘူးသူတကာတော့မတွေကလေကိုကသာဟိုတကမတွေသူတို့ဘက်တော့ကြာအကောင်းသားနော်အကောင်းသားတွေဝေကြတာပေါ့အစားတွေဘုန်းကြီးတွေတို့ကြောင့်ပြိသင်္ကန်းတွေပဲလူတာအဲ့ဒါမတရားပါဘူးပြိသင်္ကန်းကိုတော်မဘုန်းကြီးပါလို့သွားလို့ဘုန်းကြီးမဝဘူးအဲ့တော့ဟိုလူနည်းပြောပါမယ်ဒါဥစ္စာကိုကိုယ်တော်ပြောကောင်းမှသူများတော့ပြောပြတာပါတခြားနိုင်ငံတွေအစဉ်ကြည့်အောင်လို့ဘာလို့ငန်းကတ်မယ်ဆိုရင်တကယ်တကယ်မကတ်တတ်ဘူးတို့ကလေးဟိုသင်္ကန်းကြတော့2300နဲ့အညံသားကြီးဝယ်လိုက်တယ်ပြီးတော့ဟိုလူတွေကြတော့တသိန်းမှတစ်သိန်းပေါင်ကြီးပြလိုက်တယ်ဘုန်းကြီးတိုင်းလည်းငန်းမကောင်းတယ်သွားတယ်တစုံပဲဟိုနာမည်ကတော့ဘုန်းကြီးကဝါဆိုသင်္ကန်းကတ်တကယ်တော့လူတွေကကြီးစားသွားတာဟုတ်လားအဲ့တော့လူကြီးကလည်းမဟုတ်ဘူးအဲ့ဒီ2300ဝယ်တယ်အနည်းဆုံး1000ခွဲနဲ့1000နဲ့ဝယ်လိုက်ရတယ်အကောင်းစား2300နဲ့5000ဝယ်မယ်စား1000ခွဲနဲ့တစုံနဲ့ဝယ်လိုက်နော်ဟိုသတိရံပဲလို့မာတင်လို့ကြည့်တယ်လေကျန်ဘုံမတက်တဲ့ပေါ်စီဝံစီလို့အဲ့ဒါမှကြာမှာဆရာတော်ကြီးကဝက်တာဟိုလိုဝက်နေငန်းနေလေလို့တော့ဝက်ဘူးဝက်တာတွေကဆိုင်ရံပြန်ောက်သွားတာသူများတို့က3000နဲ့ဝယ်ယူသူတို့က1000နဲ့ပြန်ောက်သွားတာအဲ့ဒါနဲ့ပဲငန်းတန်တွေကချမ်းသာနေတာဒီတဲ့ဆိုးတဲ့ငန်းတန်တွေကအဟောင်းနေပြန်ရောင်းနေတယ်အနောက်ဘက်ကအဲ့ဒီငန်းတန်တွေမွေးကြငတ်ကြအောင်ပါမယ်တခိုးတွေလည်းရှိတယ်ပေါ့နော်အဲ့တော့အဲ့လိုကြောင်လာနေပြပါတယ်အဲ့တော့ဆိုရမှာဆိုကိုကအဓိကဝါဆိုသင်္ကန်းကတ်ချင်တာလေဒီချိန်မှာအကျိုးရင်းပါလဲရတယ်ညနေပိုင်းပြန်လာတန်းငါ့ကိုပြင်ပြီးတော့အဲ့ဒီအကောင်းဆုံးသင်္ကန်းတစ်စုံနဲ့အေးလေးကတ်ယူတဲ့အချိန်ပြီးရောအေးစိတရားနာလေးလေဒါလှူတာလို့သင်ကြတာပါသူတကာတော့မရအဲ့လိုမသိတော့ဟိုမကောင်းတဲ့ပြေသင်္ကန်းတွေဝယ်ပြေသင်္ကန်းတွေရတာဟိုအဟောင်းနေရတယ်ဒုံမကြီးဝယ်ဆိုတော့ဒုံမအပားတရားဝယ်ပါနော်ခေါင်းထဲနဲ့ထွက်သွားအားဓာတွေကိုသင်္ကန်းတွေလာကောက်တာသူတို့ကကောက်ပြီးတော့မြို့တို့တကအစ်တင်ကပြန်ရောင်းတာသူတို့ကောက်တော့ဘုန်းကြီးပြန်200လောက်ပို့ပြတဲ့တစုံမှာသူတို့ပြန်ရောင်းတော့3000ဒါကြောင့်အဲ့ဒီမကောင်းတဲ့ရှင်မနေအကောင်းစားပြီးကြာလို့ရှိရင်အဲ့ဒီမကောင်းတဲ့ဟာတွေပျောက်သွားလိမ့်အဲ့ဒါကလူတွေစုံနဲ့တစုံပေါ့ဒါအခုချင်းကဘုဟုဆုံးပါလားကြောင့်မင်းဘုံကလူကန်နေပြီအဲ့တော့မင်းရဲ့ဟင်းတွေကအကောင်းဆုံးအဝတ်သားဟင်းလေအဲ့ဝတ်သားဟင်းလေးရှိမလားလို့နေကြည့်လိုက်တော့ဘုရင်အတွက်စေကပြန်ဖြေတယ်မလူနိုင်ဘူးတဲ့ဘလောက်ကြီးပြန်ကောင်းတာမလူနိုင်ဘူးတဲ့သူတနေ့မှဒီတစ်ခါရတယ်ဒီလုံးဆုံးခံမှာပြန်ပြီးတော့ဆုံးပါလေဟေးဇဝနာမင်းအဲ့ဒီလိုနှမျောစိနေကြလို့မင်းအခုချိန်မှာငတ်ပြက်စင်းရဘောဘန်နေတာအဲ့တော့မင်းလှူလိုက်လို့အဲ့ဒီမှာနိုင်သွားတယ်ဦးစဉ်ဘောသားနဲ့တစ်ခါလုံးလှူလိုက်ပါတယ်တကယ်မစားတော့ပါဘူးတကယ်လို့ပြီးဖြစ်ပါတယ်ဘောသားရင်တစ်ခါဟာရှိတဲ့ချမ်းသာတဲ့ပုဂ္ဂိုလ်တွေဘာမှမပြောပါလောက်ဘူးဦးစဉ်တို့တော့ပြောပါလောက်တယ်နေနေတော့စွန့်တာမဟုတ်ဘူးနော်ဒီနေ့ပတ်လုံးမှာတစ်ခွက်ရရင်စွန့်တာရုပ်ရုပ်လောဘစွန့်မှာတကယ်ချမ်းသာတာလောဘကိုနဲ့နေရနိဗ္ဗာန်ရတဲ့နေ့လောဘကိုစွန့်ရင်ဒီလေနာကိုနိုင်ရင်လေရုပ်ရုပ်ချမ်းသာမျိုးစုံရတယ်ဣစ္ဆကမဒီစုစာတွေပေါ်များလာလိမ့်မယ်
်သန္တနာမှာလည်းပဲဟိုအရတမရဲ့အရတဘူရိုင်လေးဖန်ဒီရောက်သွားလေအဲ့လိုလေလှူပြီးတော့နောက်နေရာတော့ဘုံကြီးတာပဲအခုချိန်ဒီဘုံကြီးတော့မဆွန်းဆွန်းနေပါတဲ့ဘုရင်တရားစကားနေပဲဖွင့်ဖွင့်အခုလည်းခုပိတ်မှာဟိုအခါတော့နားရစကားဖွင့်တာဆွန်းလှူနေတဲ့လူတွေကဒါများနေလို့တဲ့အခုဟိုအဝေမတက်ဖြစ်နေတယ်အလူချင်းတွေပေါ်တော့အားကြီးနေအခုလုံးနေရောင်းပြီး300လောက်ရှိမှာဒါများနေလို့တဲ့အဲ့ဒါလည်းပဲသူများတို့ကဒါလှူနေလို့နေကြတာအဲ့ဒါအဲ့ဒီဝန်ဆိုင်တစ်ခုကနေစတာအဲ့မှာခါရဲဦးစင်းနောက်နေရစပြီးတော့အိမ်ကြီးလေးထိုင်ဟိုတော့အင်းကြတယ်သူတို့ဘာသူတို့ကိုနောက်နေရပြီးတော့အင်းကိုထိုင်ကိုတော့ပြီးကြွပါဗျာသူတို့ဘုံနဲ့အဲ့ဒီကစတဲ့လူကဆုံးခွက်တည်းတခါလေ15ခွက်အခွက်20အခွက်30ရတာဦးစင်းဘုံကြီးဆုံးဖြစ်ခဲ့ပါတယ်တန်ခါ4ပါးလောက်ကြီးနေရတယ်အဲ့ဒါဒါနာတိပါတိလေဒါနာတိအဲ့ဒါဦးစင်းကိုကျူလက်တဲ့ဒါနာရဲ့ပထမဆုံးအဒီဘွားကျူပေးတာတရမဇောကဥစဉ်ပေလို့သူတို့ရန်အောင်ပြည်နောက်ဘွားသွားအောင်မယ်ဆိုရင်တရမဇောကနောက်ဘွားချမ်းအောင်လိုက်ကြိုးပေးဦးအလဲသောငါးချက်ကဥစဉ်တို့ရန်အောင်ပြင်မရှင်းနိဗ္ဗာန်မှာလိုက်ပြီးတော့ကောင်းကျိုးတွေပေးဦးမှာတရရဘွားဆက်ပြီးတော့ဒါကြောင့်နှလုံးသုံးလုံးထဲယောဂီတို့ဟိုဒါနထီရံပို့ပြီးတော့စိတ်မချအောင်လားမချအောင်အဲ့ဒီနေရာကနှလုံးသုံးလုံးဖြတ်ကြပါဦးလားမလုပ်ကြနဲ့အဲ့ဒါဦးပြောခဲ့ပါပြီဒါနဲ့ပတ်သက်လို့ဒီကျွာအရင်တော့ဆိုရင်လည်းဘုန်းကြီးတို့တိတ်ကြည်ကြရတဲ့ရန်တန်ကများလာရင်မလေးကြီးကိုကြပူတော်ကြလူကြတဲ့ညာခုတော့မဟုတ်ပါဘူးဘုန်းကြီးတို့ရဲ့နှုတ်ဆက်တာကအရှင်ပြရဗာကဏ္ဍကောင်းတော့လည်းကြည့်ပါဦးကဏ္ဍကနှုတ်ဆက်တာအဲ့ဒါဥစဉ်တိတိဘာဒုက္ခရောက်ပူတယ်သူကမျိုးတဲ့သွားစာဝင်စာဝသွားဝယ်တာပေါ့အဲ့မှစာဝယ်တဲ့ကမ္မတေကသူ့ကံမေးတယ်အရှင်ပြရတယ်ကြည့်တော့ညာကဘုန်းကြီးတွေအိမ်မက်မဲ့တဲ့ဗာကဏ္ဍကောင်းမတော့နဲ့ကိုယ်ဘုန်းဥစဉ်တိတိရရှိတော့ပါတယ်ဝါသနာပါဘူးမလုံဘူးချုပ်ကြောင်ကြောင်လို့ကကောင်းလမကောက်တဲ့ကူပေါ့အဲ့ဒါဘုမနေနဲ့မတိုင်နဲ့စောက်ရောင်းတဲ့ကမ္မကကျမကောက်ဝင်မဲ့ပြောစမ်းပါလေဘုန်းကြီးတွေမှတ်တယ်ဆိုတော့လွယ်လွယ်လေးတဲ့ဘုန်းကြီးဆိုတော့ခရုံးမဲ့တဲ့ခရုံးဆိုတော့၃ညပေါ့တယ်မှန်လိုက်တာဟုတ်လားဒီလိုကလည်းခရုံးကဘာတတ်နေမှာလို့အဲ့လိုဖြစ်ကုန်ကြပြီနော်သူတို့စိတ်ထဲမှာဘုန်းကြီးတွေကနန်းကောက်ဖို့တခုပဲသိတော့တာအဲ့တော့အခုလည်းရှိပါတယ်တို့ပြေကပြောလိုက်ရင်သိပါတယ်အခုဟိုဟိုရှင်းနှမကြအများဆုံးသွားတယ်နော်ကြောင်ကြောင်ပေါ့အဲ့ကြောင်ဆိုလို့ရှိရင်ဒါဟိုကာသမတွေကအဲ့ကြောင်ရှိသူဆိုလို့ရှိရင်လေဩတယ်စီးပွားရေးအမှတ်တိုင်ပါတယ်အခဏပြတဲ့ဘုံကြောင်ရှိပြောတာဟုတ်တယ်ပြည်နေတာပဲအဲ့မှာရေးနေရအေးဆုံးမှာပါတယ်အများကြီးပဲဓမ္မတွေကအများဆုံးစာအုပ်လေးတွေနဲ့မတိနာအမလေးခွင်းဟောတဲ့တရားမဟုတ်ပါဘူးကံကဏ္ဍကောက်ဖို့သွားကြတာအဲ့ဘုံကြီးကအာဟောတယ်ဦးစင်အခုအသက်သူတရားတော့အသက်80လောက်ရှိပြီခုထိတရားမရှိဘူးအဲ့ဒါသူ့လေဟိုအဲ့လိုကျဲတော့နှလုံးတော့ပေါ့လို့လူထားတဲ့ငွေကိုသူအပ်ထားတာကိုလူကအပ်ထားတာကိုပိန်ပေါင်း၄ကောင်းရောရှိတယ်။ဒီသာသာသနာတို့လည်းယူမရှိဘူး။လောကတွေလည်းယူမရှိဘူး။ကား6စီးတဲ့ညတို့အဲ့လိုမရဘူးတဲ့ကားတွေပုံမှန်ဆိုလို့လေဘယ်လောက်တရားရှိတဲ့ပုံကြီးလဲ။တကယ်တကယ်အဲ့ဒါသူကလာတဲ့ညကိုလေကနန်းပေးတာတခါလေးစိတ်လို့ဆိုယူပြပြတယ်တော့ကောက်ကြပါတော့။တခါတည်းသူယောဂီတွေထတာပြခဏလေကနန်းကောက်ကြတယ်။မရှိမကြောင်တခါတော့လို့ဦလည်းပြည့်ရောခဏပြည့်အောင်ကြွလာတော့လူကြတဲ့ညာဘုန်းကြီးပြင်မှင်ကျွကြသွားဟောပြင်မှင်ကျွတော့တခါတော့မတွေပါတခါတွေပါလို့ဝိုင်းပင်းဝတ်ပြီးတော့မကုန်းတော့လည်းမဖြစ်ပါဘူးရှင်းမကွဲပါဘူးဒါမှလို့ဟိုတခါတော့မအများစုကကဏ္ဍပေါက်အောင်လာတာဆိုတော့ဘုန်းကြီးလည်းသင်္ကန်းကြည့်အောင်မကဏ္ဍဝိုင်းပေါက်ကြတာလေသိလားတို့ရတဲ့ကဏ္ဍကမှ၃ည၁၃ညတဲ့ဘာမြင်သွားတယ်မသိပါဘူးလားအဲ့တော့ဒုညတိဒုညကလည်းပက်လေရဲကြတယ်လူကလည်းပါမလာပါဘူးဖြစ်မှပြရလေရာဟိုဘုန်းကြီးကသင်္ကန်းကြီးရဲ့အချက်ကိုတော့ကဏ္ဍပေါက်ချင်လားအဲ့လိုဖြစ်ပုံကြပြီနော်ဇဂမတွေကစိုးစိုးမဲလာစာဝင်တင်သွားကြလားတကယ်တကယ်စိတ်ကြေကြာကောင်းလဲတော့ဦးနေတော့ဝမ်းနေမိတယ်ဟောဘာမှလည်းမရှိမကြောက်ကြတော့ဘူးလို့နော်ဒါနဲ့ညီမလည်းမသိတော့ဘူးကဏ္ဍတို့ကမြင်တာတို့ကျန်တာဘာမှမမြင်တော့ဘူးအစင်ရင်ကြပါအားကြောင့်ဦးစင်ရည်ရည်ပြောရတယ်တဲ့အဲ့ဒီနှလုံးသွလုံးတစ်လုံးကဏ္ဍနေကြောင်းမြန်မာပြည်ပြက်ခဲ့ဘူးလို့ပါအဲ့ဒီတော့အထက်မြန်မာပြည်ပေါ့အောက်ကြီးမြန်မာပြည်ကိုအင်္ဂလိပ်ကမိန်ထားတယ်အထက်မြန်မာပြည်ကိုဒီဘောင်းမင်းအုပ်ချုပ်နေအဲ့ဒီမှာမင်းကလည်းအသုံးမချတဲ့မင်းဆိုတော့ဗန္နံဝရီဘာလေးရော့လာတော့ဘဇဝနေပြီးတော့အကြံပေးတယ်မသိပါဘူးတလုံးထီဖွင့်အောင်းမလေးကတလုံးထီရစားတာအကျေဖက်ရင်တော့စောင်းညှို့လိုက်မယ်စောင်းဆံမဝယ်လို့ရတယ်ဘာလို့ဘာသာပြန်တဲ့ဒီဘောရဲ့မဟေတိပ္ပစာကိုဖတ်ကြည့်လိုက်အကုန်ပါတယ်။အဲ့ဒီကောင်မိတဲ့ပုဂ္ဂိုလ်ရေးထားတာ။အဲ့တော့တလုံးစလုံးယူစစ်စစ်သိရတဲ့အချိန်လူဆိုတာလေဝိရိယတက်ပြည့်တာနဲ့လူဟာပြည့်စည်သွားတာ။ဒါကြောင့်ဝိရိယကိုဖြည့်တဲ့လောင်းကစားမှုအစိုးရအားမပေးရအောင်။
အဲ့တော့ဒီလုံးတွေကနေတိုင်းဖွင့်တာနေတိုင်းဖွင့်တော့မလေးကနေတိုင်းဒီလုံးတွေကအော်ပြီးတော့အလုံးမလုံးတော့ဘူးအခုလည်းကြည့်လေနှလုံးသွင်းနေပေါ်လာအောင်အလုံးမလုံးတော့ဘူးဒါပဲတစ်ချိန်လုံးပေါ့အားအခုလူတွေလောင်နေကြအဆူရပါနောက်ဆုံးတောရတော်ဘကလူတွေယာဓမ္မလေဓမ္မရာရီလေတွေမလုံးတော့ဘူးအလုံးတွေကြည့်လို့အလုံးတော့ဒီနှလုံးတစ်လုံးနဲ့မှလာထိုးကြကြတော့လူတမ်းမှုတွေဖြစ်အခုရောင်းမှလည်းဖြစ်နေလူတမ်းမှုတွေလူတွေမှုတွေဒနာတမ်းမှုတွေအလစ်တော်မှုတွေထိတ်မရတာအဲ့ဒီလိုလိုကြောင့်ဖြစ်နေတာ ਨੇ နောက်ဆုံးထိတ်သိမ့်မရနိုင်ငံဟိုပြည့်လို့ခမန်းဖြစ်တော့မှဒီဝမင်းဟာအဲ့သူ့တလုံးကြီးအောင်မှလည်းရက်မလာရတယ်အခုအဲ့ဒါဖြစ်နေပါတယ်အဲ့မှာဝမ်းနဲ့တကူပြလာတဲ့ဇာတ်ထဲမှာအဲ့မှာလင်းမြန်းတယောက်ကအရင်ကတော့စီးဝိုင်းကြီးကြီးလေးလေးပါပဲတဲ့အဲ့ဒါနောက်တော့ဘာဖြစ်လဲဆိုတော့တလုံးကနဲ့ကစားအောင်မွေးကြအောင်ငက်ကြအောင်ဆိုအိမ်လေးမှာပေါင်းနိုင်ရောင်းပြီးတော့နောက်ဆုံးထိုးကြအောင်ပါတဲ့ဒီကံကတို့ဒီကံမပေါက်ရင်တော့ဘဝပြက်ပြီပေါ့အဲကြမင်းမသူ့ကြောင်မှားတယ်ဒီကံကတဲ့တလုံးဒီပါတော့ရှင်ပြောက်ခဲ့တော့ကျွန်မမလိုက်တော့ဘူးတဲ့မရှိရဲလို့ဒီကံမှိုက်တော့ဘဝပြက်ပြီတောင်းစားတော့မှာပေါ့ဒါမှမရှိညကျွန်မအိမ်မက်မဲ့တဲ့ခွန်နဲ့ထိုးတယ်ဒီမှာကကျွန်မအိမ်ကတည်းလန့်ကြည့်နေမယ်တဲ့တကယ်ကြီးရှင်အဲ့ဒီခွန်နဲ့ပေါက်လို့ရှင်ညာဘက်ပေါက်ကနေထွက်ခဲ့မပေါက်ရင်တော့ဘယ်ဘက်ကနေထွက်ခဲ့လို့မှားပြီးတော့မိမကအိမ်ပေါ်ကနေလန့်ချီပေါ့သူ့မျိုးသားကသွားချိုးတကယ်ပဲခွန်နဲ့ပေါက်သွားတယ်ဝိလိုကြည့်တော့အများကြီးရတာပေါ့ဖြစ်ရင်တော့ဒီကကဝမ်းသာအားရနဲ့ဟိုပေါက်လို့ရှင်ညာဘက်ပေါက်ကထွက်မပေါက်ရင်ဘယ်ဘက်ကထွက်မိမကမှားတာမေ့ပြီးတော့ဟိုဘယ်ဘက်ကနေထွက်ခဲ့တယ်မပေါက်ဘူးဆိုတဲ့ဖက်တာပေါ့နော်တကယ်သူကပေါက်ထားတာမိမကတော့အဝိုင်းလန့်ကြည့်တော့သွားပြီပေါ့ငါတို့တော့ရှုံးပြီဆိုပြီးတော့ငိုပြီးတော့အိမ်ထဲဝင်သွားတယ်။ဒါကြောင့်ကဝမ်းသာရပြီးလာတဲ့ချင်းမကြီးလာလာငါတို့တော့ချမ်းသာပြီးပေါ်ပြီးတော့ပေါ့လေ။အထက်ကထူးတာမကြောက်ဘူး။အဲမှာကလည်းအိမ်ထဲဝင်လဲကြည့်ရောသူ့မျိုးတော်မကြီးကထုံတန်းမှာကျိုးဆက်ချပြီးတော့ပေးနေ။ဒါတကယ်ဖြစ်ရဲ့ဒီလုံးဝတဲ့နေပေါင်း90တရားကဖြစ်ခဲ့တယ်ဖြစ်ရဲ့အခုလည်းညာရင်မှဖြစ်နေပါပြီအဲဒီတိုင်း။ဘုရားရှင်တည်တဲ့ဖြစ်ရဲ့နှစ်ခုတော့ပြောပြမယ်ဒီဖြစ်ရကတော့တော့မှုတော့ရှိရပါအချိန်ညရတော့ပေါ့ဘာသာမှပုံနေရစားပြောတာမှမကြသေးဘူးလေးလလောက်ရှိသေးတယ်ဟောရန်ကုန်မှာအဲ့ဒီတကကအသက်က30ကျော်တကယ်အရွယ်ကောင်းနောက်ပြီးတော့ဟိုသူကပုံမှုနောက်ပြီးတော့ဆရာဝန်ပုံမှုဆရာဝန်ပေါ့ပြီးတော့ဝင်းကြီးတို့ရဲ့သူနဲ့လည်းရတာတယ်ဘောမှာဘလောက်စီနေရတယ်လေလို့သူတန်းကျူးစမ်းရင်လေဟိုအဆင်မြင်တော့နေရာရောက်မှာပဲဒါပေမဲ့လို့ဝီရတက်ကပြည့်သွားတယ်နှလုံးသွလုံးနှမနှလုံးနှမဘောလုံးမှာလောင်းနေသေးတယ်လောင်းရတာကမှဖြစ်လောင်းလိုက်တာတော့မရှိနေမှဒီကုံပေါ့နောက်တော့ဟိုစိတ်ကလည်းမထိန်နိုင်တော့စိတ်ချဝေဒနာဖြစ်အတည်းရဲ့တခါတော့သူ့လောက်ဘောကသူ့ကြိုးဖြတ်ပြီးတော့တက်သေးတာသူ့ကိုယ်သူအဲဘေးရသေးတော့မသေးလိုက်ဘူးနောက်တစ်ညရဲ့သူကညာကောင်ကြီးမှာပေါ့တဲ့နယ်တစ်ချက်လောက်ထလာပြီးတော့အိမ်သားတွေဝင်နေပြီးတော့ထဲထဲကနေကလန်းချပြီးတော့မှသူဆရာဝန်ကိုသူဓာတ်လဲပါတယ်ထုံသေးလဲပါတယ်ဓာတ်ထုံသေးနဲ့လေဝင်းကိုတုတ်ပြီးတော့ဓာတ်နဲ့ပြိလိုက်တာပြက်သွားတယ်ကိုယ့်ကိုယ်လည်းပဲပြတ်တက်လိုက်တာပေါ့အဲ့ဒါအတညာလုံးပေါ့အဲ့ဒီမှာလဲသေးတာဘယ်သူမှလည်းမသိဘူးအတူလည်းပြင်းပြက်ကရင်ပြီးတော့ပန်းထွက်တဲ့သွေးတွေရာလေအင်းနာအတွင်းကတကူလို့ဆင်းနေတဲ့တုတ်တာတဲ့အတိုင်းပဲရေသူအင်းနာတွေနိုးလာတော့ငါတဲ့အင်းနာကကြားလိုက်တဲ့တွေးတွေကသူတို့အိမ်ထဲမှာချောင်းဆီးနေပြီဒါလေးလာကျော်လို့ရှိသေးတယ်ဒါဝန်းစင်းတော့ဟိုဘဲမှာမတော်ပဲကိုကြောင်းနဲ့ကိုနေတဲ့ဘုန်းကြီးတော်မှာဒါတော့သိနေရုပ်တို့အပြင်မှာမလောက်များလိုက်မလဲစဉ်းစားကြည့်ကြတော့နောက်တစ်ခုကတော့ဟိုဒိုင်ပေါ့အဲ့ဒါကတာဂီတာပဲပါတယ်ဒါဝန်းစင်းရဲ့ဟိုတိတ်ခါတဲ့ရဟန်းကလည်းတော့မိတ်ဆွေမလို့သိရတာသူလိုပဲကလေးဒီတိုင်းကိုင်တော့အဲ့လိုပေါ့လေအစဉ်ကြီးတဲ့ကျွန်တော်ဒါအန်ဒရုစားတာပေါ့ခိုင်ခွက်တွေအများကြီးဝဲမြေခွက်တွေဝဲကာတုံးလေးစင်းဝဲအဲ့ချိန်မှာပိတ်ဆွေတွေကတည်းကမင်းတော်တော့လောင်းကစားဆိုတာကြွေတယ်လက်ကျက်တကုန်ခဏချမ်းတာခဏလည်းငွေးတတ်တယ်ရက်လိုက်တော့အာမရဘူးလည်းလည်းကူရနေအောင်ဝိရိယတက်ကပြက်သွားပြီလေဝိရိယတက်ပြက်တဲ့နေအဲ့လိုလည်းပြက်တဲ့ဒီဘွားပြက်သွားတာနောက်တော့ဆွေးကြပါစို့ပြန်ပြီးတော့ယွင်ယွင်နဲ့ရှိတဲ့မြောက်ကိုနောက်ဆုံးသူနေတဲ့အိမ်ကမှဆင်းပြေးလိုက်လင်းမြန်းနေရောက်တက်က50ကျော်ရှိသေးတယ်အထုပ်လေးတစ်ထုပ်စီပဲကျန်ပြီးတော့ဟိုးတင်ကန်းမျိုးဘက်ကငါတည်းဒီတကယ်လူထင်းသားတွေနေတဲ့ပေါ့နော်ကန်းစားသွားပြီးတော့အဲဒါတဲလီထုတ်ပြီးတော့နေရတယ်လ
လောကရန်ကမခန်းနိုင်ရှာတော့ကလင်းမြတ်တယ်လို့သဘင်းတွေကိုဖိုးဖိုးကိုဖြူသွားတာပဲစိတ်ဆင်းရဲနောက်တော့ခုတော့ဒေသွားရှာပါလေတခြားဆိုတော့မပြေပါဘူးအများကြီးပါဒါကြောင့်ဒါလည်းပဲပုံမှန်လည်းပြောချင်ပါတယ်ကိုယ်မြန်မာဘုရားဘာသာရှင်လည်းပဲမြင်ရပါနဲ့တော့တခြားနည်းနဲ့စီဝါရှာပါနှလုံးသုံးလုံးတစ်လုံးပေါ့ဘုံလုံးပေါ့ဒါဒီတန်ခံပြီးတော့ဝိညာဉ်ဝေတွေမယူကြပါနဲ့နော်ဒါကိုအကြောင်းပြုပြီးတော့ကြည်စမ်းတပီတော့ဒုက္ခရောက်ကြတာလေအဲ့ဒါမလုံတဲ့ဘူးဝိသမလောဘလို့ခေါ်ပါတယ်သမားကြိုးရတဲ့ကိုလို့တော့ကိုလို့ကြပါလို့သင်တာမှားခြင်းလည်းပေါ့အဲ့တော့ဒီနေရာမှာကံနဲ့ပတ်သက်ပြီးတော့နားလည်အောင်တကယ်ဖြစ်ရကိုပြောမယ်မနည်းရအဆက်လို့ပြောရင်မမှားဘူးပေါ့နော်ဥစဉ်ပဲဗရမညာတော်ကလက္ခဏာဆရာကြီးကံလို့ကြောင့်မပြောခဲ့ဘူးလားအခုနားလို့မျိုးသားပြောမယ်သူနဲ့ပတ်သက်တာတခါတော့လိုပဲလူနာနိုင်ငံမှာလက္ခဏာဟောရင်လည်းသူတယောက်ကသူလက္ခဏာပြလို့သူသိကျင်တာကတော့ကျွန်တော်အသက်ဘယ်လောက်ရှိမလဲတဲ့။ခေါ်ကြည့်လို့ပြောလိုက်တဲ့သူအာယူလမ်းကြောင်းကြီးကရှည်တာကိုအောက်လမ်းကြောင်းကလည်းရင်သွားတာကအောက်ပါပတ်နေတယ်တဲ့။ဒါနဲ့ခမားအသက်တရားရုံနေရာလေးမလို့ဟောလိုက်တယ်။ခေါ်ကပြောသွားတယ်။အဲ့ဒီမှာအဟောကနဲ့လူအသက်30လောက်ရှိသေးတာပေါ့။အာငါအသက်တရားရုံနေရာမှာဆိုပါလားဆိုပြီးတော့သူကကျမ်းမာရေးပြီးမဆိုင်တော့အာအတော်အစားအပြောပါမကောင်းတာအကုန်လျှောက်လို့တော့တာပဲသူအသက်တရားကြောင့်နေရမလို့ဟောတာတာကိုအဲ့ဒါငိုယူနဲ့တရက်မှာတော့တဲ့သူလမ်းသွားရင်းနဲ့ဟိုးတိုက်ကြီးဘွားပေါင်းတလုံးပြုတ်ကြတာခေါင်းပေါင်းကျပြီးတော့ပေးရောသူတွေတဲ့ကျင်အသက်35ပဲရှိသေးတယ်ပေးတာတော့ရေးမကြည့်ဘောသူ့ချင်းမှာကာရုရဲ့ဟောစနေရဲ့ကြံနေတော့တည်သွားတဲ့လူရဲ့ညီကောင်မောင်မကြီးအကန့်လို့တရားဆွဲဖို့သွားကြတယ်ခင်ဗျလိမ့်ညာတယ်အဘောင်းလိန်ညာလည်းဒီမှာကျွတ်ညူခင်ဗျားကအသက်တရားစုံနေရမယ်လို့ဟောတယ်အခု35နဲ့ပေးသွားဆက်မခင်ဗျားလိန်နာပဲခင်ဗျားတရားစွဲတာဟိုကမဟုတ်ဘူးခင်ဗျားတို့အဲ့ဒီပေးတဲ့လူရဲ့တက္ကနာကိုကုပြီးတော့ယူခဲ့ကြပေါ့မကုပြီးတော့ယူလာတယ်ပြီးတော့လုံခဲ့တဲ့ငန်းတွေကအဲ့လူလာဟောတော့လက္ခဏာကိုလည်းကံတို့ကနှင်းနေကုပြီးတော့ယူတယ်ရှင်းပြလိုက်တယ်မတူတော့ဘူးသူ့ဒီလိုလာမေးဆုံးကအာဟုလမ်းကြောင်းကြီးကရှင်းပြီးတော့လက်ကောက်ကိုပန်းလို့အခုပြေးတဲ့အချိန်မှာကြည့်တော့အဝလန်းကြောင်းကြီးကပြည့်တယ်ပြီ။အဝလန်းကြောင်းတူသေးရဲ့လား။အဲဒါကြောင့်အဲဒါကြောင့်လည်းကျိုးဟောတာမှန်ပါရဲ့။အခုအဝလန်းကြောင်းကြီးကလို့အများလူတေဝါဒနာပဲပေါ့နော်။ဘုရင်ပြောချင်တာဒါမဟုတ်ပါဘူး။အတူပေါ်ဒေရဝါဒကြောင်းပြောချင်တာ၊ကံကြောင်းကိုပြောချင်တာ။ဒါကဟိုပုံစံထုတ်လိုက်တာ။ဒီညမှာတို့ပြည့်တတ်တာအာယုလန်းကြောင်းကြီးရှည်လို့အသက်ရှည်တာလို့ယူဆရင်ပြေမနာဝါဒဘာဝါဒလဲပြေမနာဝါဒဟိန္ဒူဝါဒခေါ်တာပေါ့ဘုရားဝါဒမဟုတ်ဘူးလားဘုရားဝါဒမှာအောက်လမ်းကြောင်းပြီးတော့သက်ရှည်တာဘယ်မှာခေါ်တာမရှိရှည်လည်းမရှိနိုင်ဘူးဒါဆိုဆရာဘယ်လိုလုပ်မလဲသက်ရှည်တာအသက်ရှည်တာကုသိုလ်ကံကြောင့်ရှည်တာကုသိုလ်ကံဆိုတာဒုညာတည်းမတက်ပဲနဲ့ပါဠိဘာသာကိုရှောင်ကျင်နေတာသီလကုသိုလ်ဒုညာကိုအစားအသောက်တွေပြီးမှုရတာပြီးမှုရတာအသက်ရှည်ရတာလည်းပဲအသက်ရှည်ကြောင်းကုသိုလ်ပဲအဲဒီကုသိုလ်တွေကြောင့်သူ့ရဲ့အာဟုလံကြောင့်ကြီးဟာရှည်လာရတယ်အဲတော့ဝိညာဉ်ကြလက္ခဏာကြလေးနေနဲ့ကုသိုလ်ကံကိုမြင်အောင်လေနံတရားဖြစ်ပြီးတော့ဖြစ်သွားတာကိုအဲတော့အာဟုလံကြောင့်တော့မြင်ရတယ်ဒါကြတော့အာဟုလံကြောင့်ရှည်လာတာကကုသိုလ်ကံကြောင့်ရှည်လာတာဒါကြောင့်အာဟုလံကြောင့်ရှည်တော့ကြောင့်အသက်ရှိခြင်းမဟုတ်ကုသိုလ်ကံကြောင့်အသက်ရှိတာဒါကြောင့်ကုသိုလ်ကံကြောင့်အသက်ရှိတယ်လို့ယူဆမှာဗုဒ္ဓဝါဒသူဝါဒအဲ့ဒါသိသိချင်းပါလေနော်တို့ပြည့်တဲ့ဉာဏ်မနေပါတော့နားလေအခါမှာအာဟုလံကြောင့်တူလို့အသက်တူတာလို့ယူဆရင်ယမနဝါဒအာကုသိုလ်ကံကြောင့်အသက်တူတာယူဆမှာဗုဒ္ဓဝါဒအာဟုလံကြောင့်တူတယ်ဆိုတာအာကုသိုလ်ကံကြောင့်တူသွားတာဒီလိုကသူ့တဲ့တရားကြောင့်နေရမယ်လို့ဟောလိုက်ကြတဲ့ခါကျမကောင်းတာကိုဆက်လို့တာလေအာဟုသူတွေတက်လို့တက်ဖြက်လို့ဖြက်လိန်လို့လိန်တော့လို့တော့စားလို့စားနေအဲ့ဒီအာဟုသူတွေကြောင့်သူ့ရဲ့အသက်ဟာသူ့ရဲ့ရုပ်လိုဘုလိုခေါ်မလဲအာဟုလံကြောင့်လည်းသူ့ရဲ့အသက်ပါတူတာသို့တော့ဝိရင်းစရာလက္ခဏာစရာတွေကအာဟုလံကြောင့်ဟောတာမြင်နိုင်တယ်ကုသိုလ်ကမမြင်နိုင်ဘူးတကယ်ကုသိုလ်ကမပြောနိုင်ဘူးကုသိုလ်ကငါဘုရားကတော့ဟောနိုင်လို့ဘုရားဟောထားတာဒါကိုသိကြခွင့်ပြုတော့မှတ်ပါတို့ပြည်တယ်နဲ့အမားကြတော့အမှန်ဖြစ်ပေါ့နော်။ညင်တော့အတိပြအမားတွေအမှန်မဟုတ်ဘူး။အဲ့ဒါတို့ပြီးတော့နောက်တစ်ခုချက်ပြောအောင်ပေါ့။အဲ့ဒါကတော့ဘုရားလောကမှာခြင်းပဲ
ကိုကြီးရဲ့မိတ်ဆွေတွေပါဟိုတောင်းတနယ်မှာကြည့်တော့ဟိုနောက်တစ်ချိန်မှာဒကာတော်မတွေပေါ့ဆရာလုံးမယ်ယဟန်ကျို့တော်မှာအယူဆမှာဒကာတော်မတွေမှားတော့တာပေါ့အဲ့ဒီဆရာမိတ်ဆွေရဲ့ဟိုဥပဒေဆရာကအသက်60နှစ်ပြန်လာမှုသွားတယ်အသက်တိုးတာပေါ့ဒီတော့ဦးဇင်းအဲ့ဒီမှာတင်းတဘုံသွားရင်းနဲ့သူတို့ကြောင့်ခွက်လက်တွေရှိတယ်ဦးဇင်းကဟာရှင်မခွက်လက်တွေရှိတာပဲလို့ဒီမှာကြောင်းလိုက်လည်းရှိတာပဲလက်ကထားမယ်အစားကျောင်းလည်းစားတယ်မနေဘူးအဲ့မှာမပြောခွင့်နဲ့စိုက်ပေါ်လို့ကိုရင်ကျောင်းသားတွေပြောရင်ခိုင်ရတာပဲဆိုတော့သူဟာအဲ့ညာကိုပြောဆက်လို့မရဘူးမဆက်ပေါင်းပါဘူးလို့အဲ့ညာကတော့ဆိုင်ရင်တဲ့ဒီကျောင်းမှာထိုင်တဲ့ဘုန်းကြီးအသက်တူတယ်တဲ့သူဘုန်းကြီးလည်းပဲအဲ့ညာမှာငါတို့မဆန်းဘူးလို့အသက်တူတာလည်းသိရောအရှင်ပြည့်ဖြစ်မှာဖြစ်ရလေလို့ရှင်စဉ်းစားကြည့်တတ်မှာဦးလို့ငါပြောရင်စိုက်တာအခုတို့တယ်မှာပါတဲ့ကောင်းကျိုးတယ်မပေးနိုင်ဘူးလို့အခုတို့တယ်မှာပါတဲ့ကောင်းကျိုးတယ်မပေးနိုင်ဘူးလို့ရှင်ပြဘုန်းကြီးအသက်တူတာသူအခုတို့ကသူအသက်တူတာလေဒီလိုတော့မဆိုင်ဘူးအဲ့တော့ရှင်ပြကငါပြောပြင်ကြောင်းအသက်တူတာယူဆရှင်ပြသည်အခုတို့ဆိုကံဝင်ပေးလေးဆန်းဖြစ်သွားတယ်ကံဝင်ပင်ရှင်ပြသည်သင်္ဃဝတ်နေပြီဘုရားဗလာမဟုတ်တော့ဘူးဘုရားဝါဒကကံမယ်ရုပ်တော့ခုကကလေအဲ့ဒီကံဝင်သိပယ်နေကြပြီဟုတ်ကံဝတိကမထားတော့အဲ့ဒီဘေးရင်လက်ခက်ကြီးကြိုးတွေပဲအဓိကထားတော့တာအဲ့တော့ကံဝတာအဓိကထားကံဆိုတာစေတနာပဲအလုပ်ပဲစေတနာကောင်းအလုပ်ကောင်းရင်ကံကောင်းမှာပဲလေစေတနာဆိုအလုပ်ဆိုရင်ကံဆိုးမှာပဲစေတနာကောင်းတဲ့အလုပ်ကတော့လုပ်ကံကောင်းလာလိမ့်မယ်ကံဆိုတာကောင်းအောင်လုပ်လို့ရပါတယ်ကိုပြောနေတာတွေအများကြီးပဲဟောဘုရားရှင်ကကိုလိုကိုပြောကြအောင်ဆိုပေါ့ဒီဘုန်းချုပ်ပါဘုရင်ကိုပြည်နေဆရာကနေနေလို့တော့နေဟောဘူးလေအခုအဲ့ဒီမှာနှစ်ကျင်းရောဟောတဲ့ကြောင်းနဲ့ရှင်းပြောမယ်ရေးရင်လည်းသိရကျင်တယ်မှာဘုရင်ကဟိုစာရေးဆရာဟိုစာချဘုန်းကြီးတွေပါလို့ရေးခဲ့တာပေါ့တကယ်တော့ဘုရင်အဖြစ်ပြဘုရင်ကိုလေဘုရင်ကလည်းတန်မှာစာချဘုန်းကြီးကရောက်တော့အဲ့ဒီမှာကိုတော်တော်ဘာကတောင်းမှုဘက်ကပေါ့သူတို့ဘေးနေတဲ့နေရာတွေရောက်တောင်းမှလာတဲ့နေဘေးရင်မင်းရတော့မှန်တယ်ဆိုပြီးတော့ဦးသိစီပါခေါ်လာကြတယ်။အဆရာတော်ဆရာတော်သာလာလေးကိုဘေးရင်ကစိစိပြေးနေလို့ပါဆိုတော့ကိုကဝါဒနာပါတော့လေးပဲဒီကြီးတွေကစေတနာနဲ့ခေါ်လာတော့မကောင်းဘူးလေ။အဲ့တော့သူတို့ဆိုရင်တော့ဒါလည်းထုတ်ပြလိုက်ရတာပေါ့လေ။အဲသူတွက်ချက်အဲ့လိုဘေးရင်ကတို့တာဦးသိစီမှရှိတယ်သူအကျဉ်းတို့ဆက်တိတ်လာတယ်ဘဝနဲ့ရတော့အတွေ့အမြင်မှာဆောင်းပါမှရေးအောင်လို့တို့တော့ပြောတာအရှင်ဘုရားခန္ဓာပြက်ကင်းရှိတယ်ဒီလိုဆရာကယေရီယာရှင်းရမယ်ရှင်ဘုရားအထူးဧရာရှင်းရမယ်တော့ဒါကြီးမှကြောက်စရာကောင်းနေတယ်အဲ့တော့ယေရီယာကြီးပြေးမယ်ရှင်ဘုရားအင်္ဂါတော့ဇီးသားတို့ကိုရှင်ဘုရားခန္ဓာဟိုအရာတိုင်းတိုင်းကြီးခုတ်လိုက်ပါတဲ့ပြီးရင်ဟိုခေါင်းနေရာမှာရှင်ဘုရားစပင်လေးထားနော်ပြီးတော့ရှင်ဘုရားတို့ကလည်းအဟောင်းလေးပတ်ပြီးတော့ဘုံမိရမှာသွားပြီးတော့ပြည့်ပြာတဲ့တိတ်ကြောင်းစရာကောင်းနေတဲ့ဦးဇင်းကတော့ရေးစီစီပဲပြီးတော့ပြောတယ်ဗောဒလာကြီးကဦးဇင်းတို့ကဆိုရင်ပြန်မရှိဘူးဆိုတော့ဦးဇင်းကဖယားလာတော့ဆိုတော့ဖယားပြည့်တဲ့ရေရာအများနဲ့လုပ်ပြီးစားအဲ့စကားကသူကမကြည့်နိုင်ဘူးသူ့ရဲ့ဟိုသူဟောတာမယုံဘူးဗောနော်အဲ့လိုလာသူကစိတ်ခေါ်တယ်အရှင်ဘုရားကတဲ့စာကြဘုန်းဆိုလက်တော့လောက်ရှိသေးတာပါတဲ့အဲ့လိုဆိုမောင်းဝါရှိသေးတာဟုတ်ဒီလိုပါတယ်နိုင်ငံတော်တန်ခါနိုင်ငံတော်တွက်ပေးနေပြီးနေဆရာတဲ့သူပြောမှာပဲနိုင်ငံတော်တန်ခါတွေပြေပြမှန်းပြီးတော့တည်လားအဲ့ဒီတွက်ပေးနေတာတဲ့အဲ့ကုန်းနေရွေးရာချီးပေးနေတာတဲ့အဲ့တော့အရှင်ဘုရားကအခုဒီလိုတော့ပြေးတဲ့ရေတဲ့အရှင်ကမချီပဲနေရနေကြည့်ပေါ့သူပြောတဲ့အဲ့တော့ဥဒ္ဓမ50,352ခုနှစ်လောက်ပေါ့ရှင်ကကြည့်တယ်ကြံမောနဲ့တော့ပြာတို့တဘောတော့လေးတော့တမအရှင်ပြာပေးရမယ်တဲ့ဘာလို့ပြောစရာကောင်းမလဲဟောစရာရေပေးရမယ်တဲ့မတင်လဲကျောင်းမလားမတတ်ပါဘူးခံပါတယ်အဲ့တော့တတိတော်တဲ့အဲ့ဒီလေးတော့တမအရှင်ပြာတခုဖြစ်မယ်လာကြည့်မယ်ရှင်ပြာဘာမှမဖြစ်ဘူးဆိုရင်တဲ့တတိတော်လေးတော့တဲ့ဒေရှင်ညက်စာဦးရှင်ပြာရှင်မှာအခုလုံးမိရှုပ်လိုက်မယ်စိတ်ခေါ်တာအဲ့မလို့ကောင်းတဲ့အလုပ်ယောက်ျို့ယဟန်ဆိုတာလေရန်လိုနေကုသိုလ်ပဲရှိတာအခုလိုမရှိဘူးကျိုးဝလူလောကဆိုတာကတော့အခုလိုမဖြစ်ပဲနေလို့မရတဲ့အခါတွေရှိတယ်ဘုရားရဟန်းကရဟန်းလိုနေအခုတကယ်အရောက်ဘုံရှိဘူးဘာရဟန်းကိုယ်တိုင်ရှိရှင်မှတော့အခုလိုဖြစ်ရတာပါဒါကြောင့်အခုသူဦးဇင်းကိုဟောတယ်ဆိုတာ
အတိတ်ကဦးဇင်းသူမြောက်တက်ခဲ့တဲ့ကံဒီပါလို့အဲ့တက်ခဲ့တဲ့အဟုတုပဲပါတော့သူဟောမဲ့ဒီလေးတာတွေမှာပြရမှာပေါ့အဲ့တော့သူတို့ဝိရင်ဂျိုနဲ့ခတ်အရာကြတော့ဦးဇင်းရဲ့ဂျိုကမကောင်းတဲ့ပေမဲ့ဂျိုတွေဝင်နေတာသူကသူ့လိုဆိုပေမဲ့လို့ဟောတာသူကဂျိုပဲမြင်တာဟုတ်ဦးဇင်းကအဟုတုတွေမြင်ပါတယ်ပြောလို့ဝိရင်ကံဆိုတာကောင်းအောင်ဂျိုးစားလို့ရတယ်လို့အဲ့တော့ဦးဇင်းကသူကပါဆိုမပြောတော့ပါဘူးဆိုဆိုတဲ့သူဒေါ်လာနဲ့ထွက်သွားတယ်ပေါ့လေရင်လည်းမချေပါဘူးတကယ်ကြီးအဆိုးညာဆရာတို့ရင်းနေချေပါဗျာအယူချေပေးမယ်မချေပါနဲ့မင်းတို့ဘာလို့ငါလည်းခရရတာတော့ခရပိတဲ့ငါရေးလာချင်တယ်မင်းတို့မတွေ့ဘူးလားလို့တပိလည်းကြောင်နေရတယ်ဒါနဲ့ဆိုကြပါဆိုဒဇာမောဘာဖြစ်ဘူးနဲ့တော့ဘာဖြစ်ဘူးတရားတို့ဘာဖြစ်ဘူးဒီလိုကြတော့ဖြစ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ဘူရာတုတက်သွားတယ်။ဆရာကြီးဘုရင်ကကြောင်းတာဘုရင်ဖြစ်ပါနဲ့။ဒါရုပ်ကြတာပေါ့နော်။အဲ့ရဦးဇင်းကိုရှေ့ပြီးလာမှဦးဇင်းနေတဲ့တက္ကမကြီးတယောက်ကဒါအခုမြေဘွက်ကိုယူတော့ကြောင်းထံပြေးသွားတယ်လေ။ဒါဆင်းပြေးသွားတာပဲ။အဲ့ကြောင့်တတိယလေးဝါနာရပြေးလာကြတာ။အာဆရာတော်ဆရာတော်မှာအဆောင်ပေါင်းရှိတဲ့နေမှာတဲ့။ဘီရင်ညာကပြင်ရောတာဆရာတော်မသေးတဲ့အပြင်ကြောင်းတာဘုရင်ဖြစ်ပါတယ်ဆရာတော်အဲ့အဆောင်ပေးတမ်းမှာတဲ့။ဒါရှိတာပေါ့ဟာ။ငါအတက်ကိုကြတာငါရတာကတာပဲလေအဲ့ဒီခါတာငါအတက်ကိုကြတာဆိုတော့သူစာဟုတ်ဒီမြင်တာယူလို့မှတ်မဲ့ပြရတယ်အမှတ်စရာမလိုဘူးလို့မင်းတို့ယဉ်ကျေးမှုတဲ့ကာနာတွေကကျင့်ရတာရေးပါတာငါရဲ့ကာနာကကျင့်ရလဲမလို့ယူရလဲမလို့ဒါဘာလို့ရမှာလို့ကျင့်ရမယ်လို့လေကျင့်ရမယ်ကာနာလို့ကြည့်ပါလိုက်တယ်တဏဘုံညာဒီလာဝိနာကာနံခိဏိပန္တိတော်ကိလေနာသာဒုံမေတော်နေတရာကလေးနာဝါမြန်မာပြန်လိုက်တော့ပညာရှိပုဂ္ဂိုလ်ဟာရဟန်းများအချိန်တွေကဥစ္စာကုသိုလ်ပညာတမျိုးရအောင်ယူတယ်ပညာရှိတဲ့ပုဂ္ဂိုလ်ဟာအချိန်မှန်တမျိုးကုသိုလ်ပညာဥစ္စာတစ်ခုခုအမြဲတမ်းရအောင်ယူပြီးတော့အချိန်ကိုအလုံးချပညာရှိတဲ့တရားသုံးချတယ်ပညာမဲ့တဲ့ပုဂ္ဂိုလ်ကြတော့ရဟန်းများအချိန်ကိုဒီဘုရားရံစကားကားပြီးတော့လေဖြုံးတယ်။အိပ်ပြီးတော့လေဖြုံးတယ်။နော်။နောက်ယူရောပါကစားပြီးတော့လေဖြုံးတယ်။အတုံးချတယ်ပေါ့အဲ့ဒါကပညာမဲ့အခြေပေါ်အတုံးချနေ။ပညာရှိတဲ့ပညာမဲ့အဲ့လိုကွာတယ်။အဲ့တော့တကြီးတို့လို့ငောက်မင်းတို့တွေလည်းငါစားကြဖို့ဆိုပြီးဘယ်မှာစိတ်နဲ့နေလို့လဲ။မင်းတို့ကဆုံးတာပြီးတော့ဆုံးနေရင်လေကျွေးတယ်၊လှူတယ်၊နှံတာတို့ဒီတော့အဲ့ဒီကြောင့်ကဟိုအရင်ဦးဇင်းဆရာကြတဲ့ကြောင့်ဆရာတို့ကနှမျောတယ်နှမျောတော့ဒီသရဏတန်ဃာတို့ကိုချိုးရီပေါ်တော့ဟိုဆက်နဲ့မောင်းမပြီးစီကုံလို့တဲ့မိသားနဲ့လို့တယ်တုံပင်မင်းထားတယ်အဲ့တော့တန်ဃာတို့ကညီမယေရှုဝင်တုံပင်နေရတာတမောကြီးပေါ့အဲ့တော့ဦးဇင်းကကဲငါမှလည်းတရားဓမ္မလည်းမရှိဘူးလေအသိငါမှတော့လက်ပဲရှိတယ်လက်နဲ့လူမဆိုပြီးတော့အဲ့ဒီရေကန်ကြီးက၁၀စီလောက်ဆန်းတယ်ပေးပါဆက်ပေးပါဆန်းတယ်မနေ့ကို၁၀ပေးပါညနေစိတ်ပေါင်းရင်တုံးနှိပ်ပြီးတော့လှူတယ်။ဒါတုံးနှိပ်လှူရတယ်။အဲ့ဒါငါဒါနာတွေလေးကွာလို့ဘုရားပေးတဲ့ရေရာတွေလေးလို့။အဲ့ဒီရာမှာတကယ်ချက်မြင်တာ။နောက်ငါဆုံးကကြွရဲဆိုတာငါဆုံးပြီတကားတော့ငါအနည်းကမြေတားပို့တာလို့တွားရင်းနဲ့ဆုံးကကြွရင်းနဲ့။နောက်မင်းတို့ကိုစားကြတဲ့ကုသိုလ်ဘုရားဝတ်တဲ့ကုသိုလ်သိက္ခာနည်းကြတော့ငါဝိပဿနာငါဘောင်မှာရှိမှတ်တဲ့ကုသိုလ်အဲ့တော့ဒီနေ့နေပြီးတော့အာဇနကုတ္တရာများတော့အတိတ်ကငါ့ကိုပြောင်းလို့မအောင်လို့ကံပေးဖယ်သွားတာလို့တတ်ကြမှာမသိတာလို့ပြည်သားများဖြေရထားပါပဲအဲ့တော့ဦးဇင်းတို့တရားတော်ကဘဝတွေကအများကြီးလေမကောင်းတဲ့အကုသို့လည်းလုပ်ခဲ့ကြတာပဲကုသို့လည်းလုပ်ခဲ့ကြတာပဲသို့တော့ကုသို့အကုသို့ပဲရများလဲဆိုတော့အကုသို့ကများတယ်ပြီးချရတဲ့အခါတော့ဘယ်လိုသိလဲတော့ကိုယ်စိတ်ကိုယ်စိတ်ချင်းသိတာပေါ့ဟေ့အာရမစင်နာကြီးကဒီနေရာမှာဟိုမန်လေးတဲ့လို့ဇက်ပွဲကြီးကမယ်ဆိုရင်လေဘုရင်မိုင်းတော်ကမှာတော့ပန်းဖက်လေးတွေနဲ့ဖိဆိုင်နဲ့ဖိဆရာနဲ့လိုသလားမလိုပါဘူးဇက်ပွဲကြောင့်ဖိတာမရဘူးနော်မန်လေးတဲ့တော့ကပါမယ်လာကြည့်ကြအောင်ပြောတယ်မလိုဘူးလို့သိတယ်ပြေတတ်တာလေလာလိုက်ရင်မှသားတွေနဲ့ဆန်တယ်နဲ့ဟုတ်လားဒီလမ်းကတွေကြီးညက်သွားမှာဘုရားဝတ်ချာကြီးတယ်ဖိရတာနော်မရှိတော့ကားတွေပဲယူပေးရသေးတယ်ကဲပြောကြရအောင်ဟုတ်ဇက်ပွဲကြီးအာဟုတုဖြစ်တယ်အာဟုတုဟာအမေရတယ်ဆိုတာလူတိုင်းမသိဘူးလားသိပါလားသိတယ်တရားနာရင်ကုသိုလ်ရမယ်ဝိပဿနာတရားပိုင်းမျက်ညာပုံလည်းရသွားအောင်မယ်ပေါ့
အနည်းဆုံးတရားနာတဲ့ပုဂ္ဂိုလ်နဲ့ပဲရင်နေပြီးတော့ရောက်သေးတာပဲမင်းညာဘုညာရရင်တော့နိဗ္ဗာန်ကြီးရောက်မှာပေါ့ဒါလည်းသိတာပဲဒါဆိုရင်ပွဲချင်းစတိရှိုးချင်းဗီဒီယိုချင်းအကုသိုလ်ဖြစ်တယ်ဒါနဲ့ဒီစိတ်နဲ့ပင်အပေကြမလဲသိတယ်ပြည့်တဲ့နယ်ဘာလို့လို့စတိရှိုးတွေဗီဒီယိုတွေဇက်ပေါ်တွေကြစိတ်ကပြောရတာလဲတရားနိုင်တရားရှိမှရင်ဒါနာပြုရင်ဟိုတိလဆောက်ရင်ကုသိုလ်ရမယ်ဒီဥပဒေနဲ့လက်ပြောဒါလည်းသိတယ်ပြည့်တဲ့နယ်ဘာစိတ်ကမပြောရတာလဲဒါတတနာပေါ့အဖြေကတော့ကုသိုလ်ယုတ်ကတို့ဟာဘဝအဆက်ဆက်ခြင်းလေကတော့လေဘဝတကယ်ဆိုရင်ပေါ့တကယ်ဆိုရင်တဘဝလောက်ပဲကုသိုလ်လုပ်ခဲ့တယ်ကျန်လေဟုတ်လားကိုယ်တန်ကိုယ်သိကြောပါလေအကုသိုလ်ပဲလုပ်ပြီးအပေးလေးရတယ်ဒုက္ခိဘဝဒုက္ခိဘဝအဲ့တော့ကိုရတယ်ဒါကြောင့်အကုသိုလ်လုပ်ခဲ့တဲ့ဘဝတွေကများအပေးရခဲ့တဲ့ဘဝတွေကများတော့လေအပေးရမယ်အလို့အကုသိုလ်လုပ်ဆိုစိတ်ကအမှန်တန်ပျော်ပါလေအကျင့်ဖြစ်နေတာပါ။ကြောင့်မိရကပြောမရစေ။တရားဆိုတာမနာခြင်းနဲ့ပေးနာပါ။တရားမထိုင်ခြင်းနဲ့ပေးထိုင်ပါ။တရားမဆုလိုက်ခြင်းပေးဆုနေပါ။ဒါနမပြုခြင်းပေးပြုပါ။ဘုံမဆောင်ခြင်းပေးဆောင်ပါ။ဒီကောင်းတဲ့လုပ်တွေကိုငါစိတ်ကလုပ်ခြင်းမှလုပ်မယ်ဆိုရင်တော့ပေးတာပေါ့မယ်ဘယ်တော့မှမလုပ်ဖြစ်တော့ပါဘူး။အကုသိုလ်ကလုပ်ဖြစ်တာပါ။ဒါကြောင့်ကြည့်လေဘယ်ရိုက်ဖို့အရင်တော့ဖို့အိမ်မှာပြောပါလဲစားဖို့သင်တဲ့ဆရာမလိုအလိုလိုတက်တယ်။ဘဝဆက်ဆက်ကလုံနေကြ။ဟုတ်။အဲကြောင့်ဒီနေ့ကစားပါတော့တရားသိညာမှာဆိုဆိုပါပြီ။အဲကြောင့်မြေတံများဒီနေ့ကစားပြီးတော့ပေါ့။အာဟုတုကံကိုပဲရှောင်ရပါ။ငယ်လေးလေးနေလန်းလေးပြန်လာလေးရှောင်စရာမလိုပါဘူး။မအားဆုံးပေးနိုင်ပါဘူး။ကုသိုလ်ကံကိုသာဆောင်ရပါ။နော်အဆောင်နေသိပြီးနော်ပြည့်ရတာလေးတခုမှဆောင်စရာမလိုပါဘူး။အဲ့တော့အာဟုသူကိုရောင်းကုသူကိုဆောင်ပြီးတော့ဟောရတဲ့ဒုဝါလေးကိုနိဗ္ဗာန်ရတဲ့အထိအတုံးချတဲ့ပုဂ္ဂိုလ်များမဟုတ်ချမတွေ့ဖြစ်ကြပါစေကုန်တည်းဟာဒီအနေနဲ့တော့တို့ဘာသာလုံးကြီးတွေကစားပြီးတော့ဘေးရန်ကြောင့်ပြဆင်းပြီးကိုယ်စိတ်နဲ့ပြချမ်းသာကြပါစေ။ကောင်းလူလိုရာဆန္ဒပြေဝန်းကြပါစေ။ဘုံညာမြတ်တိဘုံညာအာတဝေကယံဝံဟောတုဣရမိဘုံညာမြတ်တိဘုံညာနိဗ္ဗာနတေသိယောဟောတုဣမံဘုံညာဘာကံသဗ္ဗတတ္တနံသေမာသေမာယနေ့တိုင်အောင်ယနေ့တိုင်အောင်ပြုလို့ရသောပြုလို့ရသောအထုရသောဒါနသီလဘာဝနာကုသိုလ်မှန်များတို့သည်ဘုနာသေးရေဒုက္ခဘေးတို့ကင်းဝေးရမှန်နိဗ္ဗာန်တို့နိဗ္ဗာန်တို့ရောက်ရာရောက်ကြောင်းကောင်းမြတ်သောအကြောင်းအထောက်ပံ့သည်ဖြစ်ပါစေသာအရှင်ဘုရားဒီလူတန်းရာသောဒါနကုသိုလ်သောတိယသောသီလကုသိုလ်ဉာဏ်ရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်သဘောဘာကဘာဝနာယတမြကိုယတမြကို30တကို30ကိုရှင်လေးကြုံတော့ရှင်လေးကြုံတော့ဒုခိတာဒုခိတာဒုခိတာတတဝါပေါင်းတို့အားတတဝါပေါင်းတို့အားအမြအမြအမြသေးဝေငါပါကုန်၏သေဝေငါပါကုန်၏အမြရာကြ၍အမြရာကြ၍ဉာဏ်မာကြသည်ဉာဏ်သာကြသည်ဖြစ်ပါစေတရီအာလုံးကြာကြာတမြအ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 ယူတော်မူကြပါကုန်သော Thank you.
ောင်ကြ